ဒီဝိစားပြီမှာပြင်ချည်တယ်ဆိုင်းဆရာတင်မောင်မြင်းရဲ့ငါး၄ရက်ကိုဘယ်သူနေရာရှိထားသလဲ။หมูยင်းကတော့ด็อกเตอร์สเปนเซอร์จอนเซนเนี่ยฮูมูฟด์มายชีสสาวเป็นဖြစ်ပါတယ်။အခုစာဖတ်သူကတော့ကျွန်တော်တီဟလှူလင်မှာဖြစ်ပါတယ်ခင်ဗျာ။ ဇလိုင်နာကွယ်မှဇလန်းကင်းနက်ဘလန်ချတ် PhD ဒီဇလန်းပြောပြဖို့ကျွန်တော်အရန်စိတ်တွေလှုံရှားနေပါသည်အကြောင်းမှာဒီဇလန်းကလေးဒီစားဦးအဖြစ်ရေးသားပြီးစီးနေပြီးကျွန်တော်တို့အားလုံးဖတ်ဖို့အသိင်ဖြစ်နေအချင်းချင်းမျှဝေခံစားဖို့အသိစောင့်နေတော်ကြောင်းဖြစ်ပါ၏ကျွန်တော်မြင်ချင်းဒီမှာလဲဒါပဲဖြစ်ပါသည်စပင်ဆာဂျွန်ဆင်ကဒီဒိန်ခဲဇလန်းကိုသူမေးခင်နှစ်ပေါင်းများစွာစောပြီးကျွန်တော်အပြပြောပြခဲ့ပါသည်သူနှစ်ကျွန်တော်ပူးတွဲရေးသားထုတ်ဝေအောင်မြင်ခဲ့သည် ဒါမင်းမန်နေဂျာမထွက်မီနှစ်ပေါင်းများစွာကဖြစ်ပါသည်ကျွန်တော်ပြန်တွေးကြည့်တိုင်းဒီဇေလန်ကလေးအနှစ်သာရကိုသတိရနေတည်းဤပထမဆုံးကြားဘူးချိန်မှာစာရယူကျွန်တော့်အတိုင်းအစာမရှိအားတက်စေရေးဒီဇေလန်အကူအညီပေးခဲ့ဒီဇေလန်ဖြစ်ပါသည်ဘွားဒိန်ခဲသူ့မဟုတ်ငှားရင်းငေးကိုဘသူနေရာရွှေ့ထားသည်လဲဇေလန်မှာဝင်းကဘာဒဲတွင်ဒိန်ခဲရှာနေသည်ဇက်ကောင်၄ဦးတို့အပြောင်းလဲတီးဟူသောလမ်းချူလမ်းသွေးလမ်းငယ်လမ်း귀များနှင့်ဂျုံရစုံရသည်ဇေလန်ဖြစ်ပါသည် ဒင်ကေးမှာကျွန်တော်တို့ဘဝပန်းနိုင်ကိုတင်စားထားခြင်းဖြစ်ဤအလုပ်ကင်ဖြစ်ခြင်းဖြစ်ပြီးပေါင်းတင်းဆစ်ဆန်မှုဖြစ်ခြင်းဖြစ်ပြီးငွေကြီးဖြစ်ခြင်းဖြစ်ပြီးအီယာမအိမ်ကြီးတစောင်းဖြစ်ခြင်းဖြစ်ပြီးလွတ်လပ်မှုဂျမ်းမာကြီးစိတ်ငြိမ်ချမ်းမှုကြော့ကြားမှုအားလုံးဖြစ်နိုင်သည်နောက်ဆုံးလမ်းလျှောက်ခြင်းနဲ့ကောက်တီးရက်ခြင်းလဲဖြစ်ခြင်းဖြစ်ပြီးကျွန်တော်တို့ဒီဒင်ကေးဆိုတာဘာလဲဟုဒီအဘိဘယ်ကိုကျွန်တော်တို့ကိုယ်ပိုင်အတွေ့အကြုံဖြစ်ဖြန့်ဆူစားရပါလိမ့်မည်ကျွန်တော်တို့အားလုံးဒင်ကေးနောက်ကိုလိုက်နေကြရပါသည် ဒင်ကဲဒီဘဝ ayi ပျော်ရွှင်မှုချိန်နှံ့မှုကိုပေးနိုင်ခြင်းကြောင့်ဖြစ်ပါ၏ဒင်ကဲကိုရပြီဆိုရင်ကျွန်တော်တို့တန်းတန်းဆွေဖြစ်ကြရသည်ရှာမတွေ့ရင်သူမဟုတ်စားနေကြနေရမှဒင်ကဲပြောက်ွယ်သွားရင်ကျွန်တော်တို့စောက်တီးရမရာဖြစ်ကြရသည်ဒီဇယ်လန်မှာဝင်ကဘာမှာတင်လူချင်းရာကိုလိုက်လံရှာဖွေနေရပြီးကုံဆုံသွားသည့်အချိန်ကာလ၌ငမိတ်ပုံဖြစ်ပါသည်ဝင်ကဘာသည်တင်အလုံးလုံးသည့်အဖွဲကြီးတစ်ခုလည်းဖြစ်နိုင်သည်တင်ချင်းလေကျဆားရာလူမှုအဖွဲကြီးတစ်ခုလည်းဖြစ်နိုင်သည် တင်ဘွား၏ပေါင်းတင်ဆက်ဆံမှု ਨੇ ပယ်လေးဖြစ်နိုင်သည်ခမားအခုဖတ်တော်မူဒိန်ခဲဇက်လန်ကိုကျွန်တော်စကားဟူတမ်းပါမိဒီဇက်လန်ကိုကျွန်တော်အချောင်းထက်လောက်အောင်လူတော်တော်များများကိုပြပြခဲ့ပြီးဖြစ်ပါသည်သူတို့ဤတုံ့ပြန်မှုများမှာတဦးနှစ်တဦးမတူဘဲကြွေးပြားခြားနားနေကြအောင်တွေးရပါသည်ရုံနိုင်ဆောင်လာမသိပါဒီဇက်လန်တို့ကလေးသည်ဘဝအထူးထူးကိုအကျူးပြူခဲ့ပြီးဖြစ်ပါသည်ရင်းတို့အခြေတွင်ငွေကြီးစုဆောင်းမှုများအိမ်တော်မှုဖျားတဲ့ကိစ္စများနှင့်လူဘွားအပေါင်းဆုံးအဖုံဖုံအလီလီပါဝင်လေသည် တကယ်ပေါ်မှဖြစ်ရမယ့်တခုကိုကျွန်တော်ပြောပြပါမည်။ Charlie Chong သည် NBC TV မှနမင်ကျော်ရုပ်သင်လွှင့်ဂျင်ညာသူလူယူတီရှင်ယူတီသတင်းထောက်တယောက်ဖြစ်ပါသည်။သူသည်ဒိန်ခဲဇလံကိုကြားပြီးနောက်လေငန်းကိုအချက်ဒေးတင်းမှရုံးထွက်နိုင်ခဲ့သည်။ TV သတင်းဂျင်ညာရသည့်သူ့အလုံးမှာအလွန်ရှားပါသည့်အသက်မွေးဝမ်းကြောင်းပညာရပ်တစ်ခုဖြစ်သည်။ထို့သောသူလိလာစီးပူထားသည့်တီဝရီများသည့်လူတိုင်းတုံးဆွေးနိုင်သည့်ဥပဒေသားများဖြစ်သည်။သူဇလံမှာဤသို့ဖြစ်ပါ၏။ ချာလီဒီအလုတ်ကိုအဟုတ်ကြိုးစားသည့်လူတစ်ယောက်ဖြစ်သည်ကြိုးစားသလောက်လေသူအောင်မြင်သည်ပြီးခဲ့သည့်အိုလံပစ်ပွဲတော်တွင်ပြေးခုန်ပြေးတင်မားကိုလှက်လှပပသတင်းယူထုတ်လွှင့်နိုင်ခဲ့သည်ပြေးခုန်ပြင်းနှင့်သူအထာချနေပြီသူစဉ်သူ့အထက်လူကြီးကသူ့ကိုဌာနပြောင်းပြစ်လိုက်သည်လာမီအိုလံပစ်တွင်ရေကူးနှင့်ဒိုင်ဗင်းကိုတာဝန်ယူရမည်တဲ့ဒီကန်နာနှစ်ခုစလုံးကိုသူမကျွမ်းကျင်သူအစိတ်ဖြက်ကြီးပြတ်သွားသည်ဒေါလဲပွားသည်သူ့ကိုမတီလေးစားလှုပ်ချင်းဟုစိတ်ထဲခံစားနေရသည် သူ့ပေါ်အထက်လူကြီးများလှုပ်ပုံလုံးဝမတရားကြောင်းသူကထုတ်ပြောသည်သူတို့တော့သည်သူတို့လည်းတမယအလုပ်ကိုတပြည်းပြည်း ठी ခိုင်လာသည်ဒီအချိန်တွင်ဒိန်ခဲဇက်လန်းကိုသူကြားလိုက်ခြင်းဖြစ်သည်ဒီတော့မှသူတို့သူရီမောမိတော့ဤသူအတွင်းမြများလည်းပြောင်းလာသည်သူထက်လူကြီးသည်သူဒိန်ခဲကိုနေရာရွှေ့လိုက်ခြင်းဖြစ်ကြောင်းသူသဘောပေါက်သွား၏တပြိုင်ထဲတွင်ဇက်လန်းကိုအသုံးချတော့သည်ရေကူးကန်တိုင်းတွင်အချိန်တွေဝင်းဝင်းလေးလာသည်ဒီတော့မှ ကိုယ်မကျွန့်သည့်အစ်သက်စံတစ်ခုနောက်ကိုလိုက်ရခြင်းမှာပျော်ရစရာကောင်းချင်တည်လာသည်လူလဲလမ်းဆန်းနှုတ်ပြလာသည်မကြာခင်ကာလအတွင်းသူအားဆိုင်မှုနဲ့သူသဘောထား ው သူစရာအတိမပြပြောရတော့ဤနောက်တော့ပိုးရွေအေးပါအရာရောက်သည့်လုပ်ငန်းတာဝန်များဆက်ပြီးတော့သည်ဤတို့ဖြင့်စူးစမ်းမှုဤအသေးအပွင့်များကိုတောက်လျှောက်စစ်ဆေးရတော့သည်နောက်များမကြာမီဘလုံးပွဲကြီးညာထုတ်လွှင့်သူဘွားဖြင့်နိုင်ငံကြော်တော်သည်တော့သည်ဒီဖြစ်ပြက်မှာတကယ့်ဘွားဖြစ်စင်များစွာတဲ့မှာတခုများသာဖြစ်ပါသည် ဒီဇယ်လန်းလေဤပေတင်သင်ကိုလူအများပြားထက်မှကျွန်တော်ပြောင်း जा ပါသည်သူတို့ဤလုံငန်းကိုဘောว่าအိမ်အောင်ရေးဘောว่าခြစ်ရေးခြစ်ရဘောများပါဒင်ကေးဤဩဇာတက်ရောက်မှုကြီးမားလာကြောင်းသိရှိရပါသည်ဒီဇယ်လန်းဤခွန်အားကိုအခိုင်အမာယုံကြည်သူဖြစ်သည့်လျောက်ကျွန်တော်သည်စာအုပ်ရိုက်မပြီးခင်ဖောင်စင်းများကိုမိတူပွားပြီးကျွန်တော်တို့ကုမ္ပဏီတွင်အလုပ်လုပ်နေကြသည့်လုံဖို့ကိုင်းပတ်လူများအောင်ဖျံ့ဝေခဲ့ပါသည်ဘာကြောင့်ကျွန်တော်ဒီလိုလုပ်ဖြစ်ချင်းမှာလဲ အကြောင်းမှာအမြင်နဲ့အပြောင်းလဲရှိနေသောကျွန်တော်တို့ဤ blend chat ဖွံ့ဖြိုးမှုသိပ္ပံတင်နှန်းသည်အခြားသောကုမ္ပဏီများကဲ့သို့ပင်အခိုင်အမာရည်တည်နေလို့သည်သာမကဘဲအနာဂတ်တွင်အပြိုင်ဆိုင်များနှင့်ပကုန်းချင်းရှင်နေလို့ခြင်းကြောင့်ဖြစ်ပါသည်ကျွန်တော်တို့ဤဒိန်ခဲသည်အစဉ်အမြဲရှင်ပြောင်းခန့်နေရသည်ဟုတစ်ချိန်ကကျွန်တော်တို့သည်ကုမ္ပဏီပေါ်တည်ဆာရှိသည့်အလौဒမားများကိုသာလူကျင်ခဲ့ကြသည်ယနေ့မှအ shorten လုတတ်သည့်မီးစဉ်ကြီးကားတတ်သောလူတွေသာကျွန်တော်တို့လူကျင်သည် သမယူကြလန်းချောင်းဘောကမစင်းကျင်သူများအောင်မလူချင်တော့သူ့ပါတော့လဲတီတော်မူ जा သည့်အတိုင်းအပြောင်းလဲများဖြင့်တစ်ချိန်လုံးရေဆိုင်ကျုံတွေ့နေရသဖြင့်ဘောကအမောများသည့်သာလူတို့ကိုလွှမ်းခြုံထားပြီးစိတ်ရောကိုယ်ပါပင်မနှွမ်းနယ်လျက်ရှိကြပါ၏။တခုရှိပါသည်အပြောင်းလဲဆိုသည့်အတီးပေကိုချင်းကတ်ရှိမြင်ဘုံနီလန်တမျိုးမျိုးကိုရှားဖွေတွှေ့ရှိပြီးနားလေနိုင်လျင်မူတက်တာနိုင်ွယ်ရှိပါသည်။ဒိန်ခဲဇလံပြန်စားကြပါသော ကျွန်တော်ကတို့ကိုဇက်ကြောင့်ပြောပြပြီးတော့လေထပ်ဖတ်ဖို့တိုက်တွန်းဤစိတ်ရကြခြင်းဖြစ်နေလေလုံးဝအားတက်လာမည်ဟုအာမခံချောင်းပြောပြရဤကျွန်တော်လုပ်ငန်းခွင်ဌာနပေါင်းစုံမှာလူတွေတယောက်ပြီးတယောက်အတွေ့အမြင်လမ်းကြောင်းတွေပြောင်းကကျွန်တော်ကိုကြီးစုတင်ချောင်းဒီစာုပ်ကလေးကတို့တို့အားမြည်ွေးမြည်မြအကျိုးပြုချောင်းလာပြောချာဤကျွန်တော်တို့ကုမ္ပဏီတွင်ဖြစ်ပေါ်နေသည့်အပြောင်းအလဲကိုရှုထောင့်တစ်မျိုးမှတို့ကြည့်မြင်နိုင်ပြီဖြစ်ကြောင်းလည်းတင်ပြချာဤကျွန်တော်ယုံပါ ဒီစောက်ကလေးကိုဖတ်ဖို့အချိန်နှေးနှေးကလေးသာကုံမီဖြစ်ပါသည်သို့သောစာဖတ်သူတို့အတွက်တသက်လုံးအကျိုးရှိနိုင်ပါလိမ့်မည်စာအုပ်ကလေးကိုဖွင့်လိုက်သည့်နှင့်အခန်းသုံးခန်းပါចောင်းတွေ့ရပါလိမ့်မည်ပြန်လှည့်၍တွေးဆကြစေ။အစပိုင်းပဲငွေချင်းတ댓စုဝေးပြီးသူတို့ဘဝဘဝများမှတွေးကြုံရသည့်အပြောင်းအလဲကိုမြည်တို့မြည်ပုံရင်ဆိုင်ကြပုံအကြောင်းများဖလှယ်ကြသည့်မြင်ကွင်းဖြစ်သည်ဒုတိယအခန်းမှာငါးရင်ခဲကိုဘသူနေရာရှိထားသည်လဲဟူသည့်ပင်မဇာတ်လည်နှင့်တတိယအခန်းမှာပြန်လှည့်ဆွေးနွေးခြင်းဖြစ်ပါသည် ဒီကမ်းမှာတကယ်ချင်းတိုက်ကဒီဇက်လန်းဤအတိဘယ်ကိုဖြန့်ဆိုပြီးသူတို့လုပ်ငန်းဂွေတွေမြို့တို့မြို့ပုံအတုံးချာချမြေအကြောင်းအတိတိဆွေးနွေးခန်းဖြစ်ပါသည်ကျွန်တော်ပြန့်ဝီသည့်ဖောင်စင်းစာအုပ်ကိုဖတ်သူကျွန်တော်ဌာနမှအချုပ်လူများတော့နောက်ဆုံးခန်းကိုမဖတ်ပဲချန်ထားကြဤသူတို့ဘာသာသူတို့အတိဘယ်ကောက်ပြီးဆွေးဒီတဲ့ပေါ်အချုပ်ကမူဇက်လန်းနောက်ဆက်တွဲဆွေးနွေးခန်းကိုစိုက်ချသည်ဖတ်ပြီးတော့သူတို့စဉ်းစားတွေးခေါ်မှုကိုလှုံ့လို့ပေးသည်နှင့်တူကြောင်းပြောကြဤသူတို့ဆွေးနွေးပုံနဲ့မိမိတို့အခြေအနေပုံမူတီးပြီး မီတို့အတုံးချာအမိကိုကောက်ချက်ဆွေးနိုင်သည်ဟုမြင်ကြ၏။မည်တို့ရှိစေဒီစာအုံးငယ်သည်ပြန်ဖတ်တိုင်းဖတ်တိုင်းအ widetilde{tit} သောအတွေးအမြင်တမျိုးမျိုးကိုရရှိသည်မှာကျွန်တော်လက်တွေ့ဖြစ်ပါသည်။ဒီအတွေးအမြင်သည်သင်ကိုအပြောင်းလဲနေရင်ဆိုင်ဖို့အထောက်ကူပြုပါလိမ့်မည်။ပြီးတော့အမြင်မှုလန်းချောင်းပေါ်သို့ပို့ပေးပါလိမ့်မည်။သင်ရှာဖွေတွေ့ရှိသည်မျှသင်အတွက်အကျိုးရှိပါလိမ့်မည်။ကျမ်းမာပါစီ။ဒိန်ခဲနှင့်အတူလိုက်ရွှေ့နေဖို့သတိကလေးထားပါ။ကင်းနဲ့ဘလန်ချက်ဆန်ဒီယေဂို 1968ငရင်ကေကိုဘသူနေရွှေထားတဲ့လေပြည်လဲဤတွေးဆောင်ကြခြင်းချီကာကိုချီကာကိုမြို့၏နေသားတော်တနင်ကိုနေနေဖြစ်ပါသည်ဤလေစားစူးစားဖို့တငယ်ချင်းတွေတစုတဝေးကြီးပြည်လဲဆောင်တွေးသည်ပွဲဖြစ်၏ မင်းကြီးကလည်းထက်တန်းကျောင်းသားဟောင်းများပြန်ဆွဲဝဲလုပ်ပြီးဒီနေ့ပွဲမှာမချီပွဲဖြစ်ဤစကားတွေပြောလို့မဝချသည်တယောက်ချောင်းတယောက်တီချင်းကြားချင်းကြသည်သည်အစားအသောက်တွေတဝှားကြီးစားကြအားရပန်းရရေမောနောက်ပြောင်ကြပြီးနောက်မှစကားဝိုင်းမှာလေးနေသည့်အကြောင်းရာစီတို့ဥတီတော်လည်သည်တစ်ချိန်လုံးကအတန်းထဲတွင်မျက်နှာအပွင့်ဆုံးအင်ဂျလာကစကားစသည်ဘဝဟာဒီလောက်ကြီးပြောင်းလဲသွားလိမ့်မယ်လို့အเจ้าမာတော်ကငါမထင်ခဲ့ဘူးတကယ်ကိုအပြောင်းလဲကြီးပြောင်းလဲသွားကြပြီနော်ဒါပေါ့ဒါပေါ့ တီတီဆာကိုပြောင်းလဲသွားကြတာ။နေတန်ကအန်ဂျလာကိုထောက်ခံလိုက်ချင်းပြီးနေတန်မှာမိသားစုလုပ်ငန်းနဲ့ဝင်လိုက်ကြောင်းတငယ်ချင်းအားလုံးသိကြသည်။သူ희လုပ်ငန်းမှာသူတို့မျိုးကလေးတွေဝင်သူတို့ငငယ်တုန်းကအတိုင်အတက်ကြမရှိဆက်သွားနေကြောင်းလဲအားလုံးသိထားကြ၏။သူကပြောင်းလဲမှုတဘောကိုစိတ်ပါလက်ပါဝင်းဆွေးနေတော့တငယ်ချင်းအားလုံးအံ့ဩနေကြသည်။သူကမိကွန်းထုတ်သေး၏။ တပိမဲ့ပြောင်းလဲမှုနဲ့နှဖူးတွေဒူးတွေကျုံရတဲ့အခါငါတို့လူအပြောင်းလဲကိုလက်မခံကျင်ကြဘူးဆိုတော့မင်းတို့သတိထားမိကြရဲ့လားကာလုစ်ကဝင်ဆွေးနှွေးသည်ငါထင်တော့အပြောင်းလဲကိုလက်ခံရမှာငါတို့ကြောက်နေတာဖြစ်မင်းကเจ้าနှောင်းကဘလုံးတင်းကပတိန်ပါဟဲအเจ้าတရားအเจ้าနင်ပြောလိမ့်မယ်လို့ငါဘယ်တော့မှမထင်ခဲ့ဘူးဂျက်ဆီကာကဝင်ထောက်တော့အာလုံးရဲကြသည်တို့အာလုံးသည်ဘဝလန့်အတွေ့အတွေ့တွေတဲဒုအသီးသီးဝင်ရောက်လျှောက်သွားကြရတော့ညာလေအင်ငယ်လူလုံးနေကြသည်များမှ ကော်မနီမန်နေဂျာများအထီပါဤ။သူတို့အားလုံးသည်အပြောင်းလဲကိုယင်ဆိုင်ဖို့ဝင်လဲသည်နေရတွင်တူညီနေခြင်းကြောင့်ရေမောမိကြခြင်းဖြစ်လေသည်။လွန်ခဲ့သောနှစ်များကသူတို့ကိုစီတွေးကြုံခဲ့ရသည့်ပြောင်းလဲမှုများကိုဖျက်တမ်းကြော်လွှားဖို့သူတို့အားလုံးကြိုးစားခဲ့ကြရသည်။တကယ်တကယ်အပြောင်းလဲနှင့်ယင်ဆိုင်ကြုံတွေ့သည့်အခါပိုင်ပိုင်နိုင်နိုင်ကံကြွနိုင်သည့်ဤလန်းမျိုးမတွေ့သောသူတို့အများစုကဝန်ခံကြသည်။ဤတွင်မိုက်ကယ်စဆွေးနွေးသည်။ကိုလေပြောင်းလဲမှုကြောက်ခဲ့တာပဲ။ သူ့လုပ်ငန်းတွေမှာအီယာမအပြောင်းလဲတွေဖြစ်လာတော့ကိုတို့အလုံးဘာလို့လို့ဘာ gain ရမှာမသိအောင်ဖြစ်ခဲ့ကြရတယ်။ဒါကြောင့်ဘာမှမလုပ်ဖြစ်ခဲ့ဘူး။အဲ့ဒီလူ ਨੇ ကုမ္ပဏီပြက်လူခမှန်းဖြစ်ခဲ့ရတယ်။သူကခနာဆိုင်ပြီစကားဆက်သည်။အဲ့ဒီမှာနေရစီယာဇက်လန်ကလေးတပုတ်ကိုကြားခွင့်ရလိုက်တယ်။အဲ့ဒီဇက်လန်ကလေးဟာအရာတိုင်းကိုပြောင်းလဲပြစ်လိုက်တာပဲ။စူပေါင်းกว่าမင်းဟာဘယ်လိုဇက်လန်လဲ။နေတန်ကဝင့်မေးသည်။အင်းအဲ့ဒီဇက်လန်ကအပြောင်းလဲအပေါ်မှာငာမြင်ထားတဲ့အမြင်ကိုပြောင်းပြီးပြောင်းပြန်ဖြစ်အောင်လှုပ်ပြစ်လိုက်တာပဲ။ နဘိုင်းငါလုထေးမှာရောငါ့ဘွားမှာပါချက်ချင်းတုတ်တက်လာခဲ့တယ်။ဒါနဲ့ငါလည်းအိတ်ဇလန်ကိုငါတို့ကုမ္ပဏီကလောဘပေါ်ခိုင်းဘက်တွေကိုဖောက်သိမ်းခဲ့တယ်။သိမ့်မကြခင်အတွင်းမှာပဲဓာရုလုပ်ငန်းတွေပြင်ကောင်းလာတယ်။ဘာလို့လဲဆိုတော့အပြောင်းလဲကိုငါတို့အလုံးအကောင့်ပဲရအောင်အတုံးချနိုင်ခဲ့ကြလို့ပဲ။ဘလူဇလန်မျိုးမှုလည်းမိုက်ကေးအန်ဂျလာဝီမေးသည်ဇလန်ရဲ့မိင့ငါ့ရင်ကဲကိုဘယ်သူနေရွှေထားသလဲတဲ့အလုံးဝိုင်းရကြသည်ကားလုစ်ကငါတို့နာမည်ကြားတဲ့သဘောချနေပြီဒုပြောပြပါလားမိုက်ကေး အိမ <laughs> <laughs> <f dragging> ်ကက <ata> ြပြောပြမှာပါဝမ်းမတတတဲ့ကောင်ကပြောမှာအသိမစားပါဘူးဤသူအစာချီပြီးမိုက်ကေကတူပုံပြင်ကိုစားလိသည်ဆလမ်ဟိုးရှိရှိတို့ကလူမနီတူမနီတနည်းအားကဝင်ကဘာတစ်ခုထဲမှာတ దవ လေးဦးတို့နေထိုင်ခဲ့ကြတဲ့လေသူတို့လေးဦးဟာဝင်ကဘာထဲမှာဒိန်ခဲတွေကိုရှာဖွေစားတောင်းရင်ပျော်ရှင်စွာနေခဲ့ကြတယ်သူတို့ထဲမှာနှစ်ဦးကချွတ်ကလေးတွေ တကောင်ရဲ့နာမည်ကအနန့်ခန့်ကောင်းလို့ sniff လို့အတွင်ပြီးနောက်တကောင်ကတော့အပြင်းမြန်လို့ skary လို့ခေါ်တည်းကျွန်တော်ကတော့လူတိတိကလေးတွေတို့ရွယ်စားကလည်းကြွတ်လောက်ပဲရှိတယ်ဒါပေမဲ့တို့အပြုမူကဒီခစ်လူတွေအတိုင်းပဲတို့နှစ်ယောက်ရဲ့နာမည်တွေကတော့တစ်ယောက်က ham နဲ့နောက်တစ်ယောက်ကဟောတဲ့စကားပြောရင်လူရင်းကိုမရောက်ပဲဝိလေလေလုံးနေတယ်လို့ဒီလိုနာမည်တွေတွင်တာပေါ့ သူတို့ရွယ်စားတီးငဲ့တော့သူတို့ဘာတွေလုပ်နေရဲဆိုတာသတိပြုမိဖို့မလွယ်ဘူးလေဒါပေမဲ့သူတို့ကတီးတီးချာချာအနီးကပ်စောင့်ကြည့်ရင်သူတို့လုပ်နေတာတွေဟာအံဩကုန်နိုင်ပွဲတွေဆိုတာရင်တက်ရှုမောပြောမစုံအောင်ဖြစ်ကြရတယ်တူနှစ်ယောက်နဲ့ချက်နှကောင်ဟာနေတိုင်းနေတိုင်းသူတို့အကြိုက်ဆုံးအထူးစပယ်ဒိန်ခဲကိုဝင်ကဘာထဲမှာရှာဖွေစားတော့ခြင်းနဲ့အချိန်ဖြုန်းကြနေတယ်လေ Sniff နဲ့ Skari ဟာချက်ကလေးတွေဖြစ်တဲ့အတွက်သူတို့အုံနောက်မှာဖျက်ဖို့깟ဖို့လောက်တာအသိဉာဏ်ရှိတယ် ဒါပေမဲ့အနန့်ခံတဲ့နေရာမှာတော့အဟုတ်တော်တယ်။သူတို့ໃຊတဲ့ဒင်ခဲအဆာနာတွေကိုကြွတ်တုတဘာဝရှာဖွေတက်ကြတယ်။ဟမ်နိဟောဆိုတဲ့လူကလေးနှစ်ယောက်ကတော့အုံနောက်ကိုတုံးနေ။သူတို့ໃຊတဲ့အထူးရှယ်ဒင်ခဲကိုယုံကြည်မှုမျိုးစုံနဲ့ပြေးရှံနေတဲ့သူတို့အုံနောက်ကိုတုံးပြီးရှာတယ်။အဲ့ဒီဒင်ခဲဟာသူတို့ကိုပျော်ရွှင်စေမယ့်အောင်မြင်မှုဖြစ်စေမယ့်လို့သူတို့ယုံကြည်ကြတယ်။အဲ့လိုကြွက်နောက်ကောင်တဲ့လူကလေးနှစ်ယောက်တို့ချာမှာခြားနာချက်တွေရှိပေမဲ့ဒူရာရီလည်းအများကြီးရှိတယ်ဆိုပဲ။ မနေ့တ e e äh. um ိုင်းသူတို့လေးဦးစလုံးလမ်းရှောက်ဝစ်စုံလေးဝစ်ကြတယ်အပြေးဖိနဲ့တွေ့စည်းကြတယ်သူတို့နေအိမ်ကလေးတွေကကိုကြီးထွက်ကြပြီးသူတို့အကြိုက်တိန်ငယ်ရှာဖို့ဝင်ကဘာလေးကိုပြေးဝင်ကြတဲ့လေသူတို့နေတဲ့ဝင်ကဘာဟာဝရန္နာတွေအသွေးသွေးနဲ့ရှုပ်ထွေးနေတဲ့လမ်းတွေခမ်းမဆောင်လေးအများကြီးပါတဲ့ဝင်ကဘာမျိုးတဲ့အချို့ခမ်းမဆောင်တွေထဲမှာတူလောင်ထားတဲ့အရာသာအရှိဆုံးတိန်ငယ်တွေအများကြီးရှိတယ်။ဒါပေမဲ့မဲမောင်နေတဲ့အချို့အုပ်တွေဘာမှမမြင်နိုင်တဲ့လမ်းကြ ారి လေအများကြီးပဲတချို့လမ်းတွေကထိပ်ပိတ်တွေ မျက်စီလေးပြီးပိတ်မိဖို့များတဲ့ဝင်ကဘာမျိုးပေါ့ဒါပေမဲ့လမ်းတိတဲ့လူတွေဖို့ဝင်ကဘာကြီးလှည့်ဝဲချက်ကိုပုံနိုင်တဲ့လူတွေအဖို့တော့ပြောစရာအဖုံဖုံတုခပုံပေါ့ Sniff နဲ့ Skari ကရိုရိုရှင်းရှင်းကလေးနဲ့တိတောင်းမဆီတဲ့ဤကိုတုံးပြီးဒင်ငယ်ရှာတယ်။မားလိုက်ပြင်လိုက်ဆန်းတဲ့ဤပေါ့လမ်းတလမ်းလေးပြေးဝင်သွားပြီးဘာမှမတွေ့ရင်ပြန်လှည့်ပေါ့ Sniff ကဒင်ငယ်ရှာနိုင်မယ်ထင်တဲ့နေအောင်မှန်းပြီးသူ့နှာခေါင်းနဲ့အနံ့ခံတယ်။သူ့နှာခေါင်းဥတီယာကို Skari ကတန်းပြေးတယ် မင်းတို့ခြေနေအတိုင်းပေါကွာမှားတဲ့ခါလဲမှားပြီးမပောဟိုဝင်ဆောင်ဒီဝင်တိုက်ပေါတဖက်မှာလူသားနှစ်ယောက်ပြည့်တဲ့ဟမ်နဲ့ဟောကလည်းသူတို့หนีသူတို့ဟန်နဲ့သူတို့အရေးချင်းကိုသူတို့ယုံကြည်စွာနဲ့သို့တော်လဲပေါလိလူသားပြီးပြီးဆိတ်လို့ရှားစွာဥကောင်းရှုပ်ထွေးစွာနဲ့တင်ခဲနှုတ်ကိုလှိုင်းနေကြတာပါပဲဒါပေမဲ့တနည်းမှာသူတို့หนีသူတို့ဟန်နဲ့သူတို့လိုချင်တာကိုရကြတာကတော့အသေးစားပဲသူတို့ကိုယ်စီရဲ့အချိုက်တင်ခဲတွေကိုဈင်းကြန်လမ်းတစ်ခုရဲ့အစုံတနေရာမှာသူတို့တွားတွေ့ကြတယ် အဲ့ဒီနေရာကိုသူတို့စီလို့နာမည်ပေးလိုက်ကြတယ်။အဲ့ဒီနောက်ပိုင်းမှာသူတို့လေးဦးဟာအဲ့ဒီစီလို့နာမည်ပေးထားတဲ့နေရာကိုမနဲ့တိုင်သွားကြတယ်။နနာခင်းဝှက်ဆောင်အပြင်နဲ့ပေါ်။သိမကြပါဘူးသူတို့တို့တွေဟာကိုပိုင်နီးနာနီးတရားတွေကိုအသုံးချတက်လာကြတယ်။ Sneeviness Gari ကနေ့တိုင်းစောစောထပြီးဝင်းကဘာလေးပြေးသွားလေ့ရှိတယ်။သွားနေကြလမ်းကြောင်းအတိုင်းသူတို့သွားကြတာပါ။လူရခီကိုရောက်ပြီးဆိုတာနဲ့အွှဲနကောင်ဟာဖက်နဲ့ခြုတ်ပြီးလဲပြီးမှဆွေးထားလိုက်ကြတယ်။ ဒါမှလူအပ်ရင်ချက်ချင်းပြင်ဆင်ပြန်စီလိုရမှာ ው ပြီးတာနဲ့ဒင်ခဲကိုတပြောတပားလွှီးကြတော့တာပဲအစဘိုင်းမှာတော့ဟမ်နဲ့ဟောပါဆဆှှထပြီးနတ်တုတ်တာလိုအရသာရှိတဲ့ပြီးတော့သူ့ဘိုက်ကိုဖြီးပေးဖို့အတင်းဆောင့်နေတဲ့ဒင်ခဲရှိရာကိုပြေးကြတာပါပဲဒါပေမဲ့သိမကြပါဘူးလူကလေးတွေရဲ့လုံနီးလုံဟံပြောင်းလာတယ်နှီးစင်ဟမ်နဲ့ဟောဟာအိယာထနောက်ကျလာတယ်အဝိစားလေးတော့လဲအီလီဆွဲပြီးပြင်းပြင်းနဲ့ဖြစ်လာတယ်ပြီးတော့ဒင်ခဲရှိတဲ့နေရာကိုခပြေးပြေးလျှောက်သွားတယ် မပြေးတော့စီးနီယာကိုသူတို့တိနေကြပြီလေစီလန်းချောင်းကိုမျက်စိမှိတ်ပြီးတော့တောင်းနေပြီလေဒင်ငယ်တွေဘယ်ကဘလို့ရောက်လာတယ်။ဘသူလာထားတယ်ဆိုတာသူတို့မသိဘူး။ဒီနေရာမှာဒင်ငယ်ရှိနေတယ်ဆိုတာပဲသူတို့ကျင်းတီတွေ့ထားတယ်။ဒီငယ်တွေပဲထွက်ပြေးမလဲပေါ့။ဒီငယ်ရှိတဲ့နေရာကိုရောက်ပြီဆိုတာနဲ့သူတို့နှစ်ယောက်ဟာကိုယ်ရင်ကိုရာလို့သဘောထားပြီးအေးအေးလူလူမနဲ့တိုင်အားယူကြတယ်။အာကစားဝစ်ဆောင်တွေကိုချက်ပြီးခြိတ်အပြေးဖက်နဲ့ခြိတ်ပြီးချင်းရဖက်လဲစီ ဒီနေရာသူတို့တို့အတွက်နှလုံးမွေးလေော်ပျော်ပွဲယာအယက်ပြီပဲပေါတကယ်နှိတည်နေရာပဲဟိဒီมาရှိနေတဲ့တင်ခဲတွေကလဲဒုသက်သက်စားလို့ကုံမာမဟုတ်ဘူးလို့ဟမ်ကပြောတဲ့တေလူကလေးနှစ်ယောက်ဟာအယမ်းပျော်နေကြတာပေါတသက်ဖူဆာမလို့တော့ဘူးပေါအောင်းမြင်ပြီပေါစီဆိုတဲ့နေရာမှာရှိတဲ့တင်ခဲဟာသူတို့ကုတုံနဲ့သူတို့ဖြစ်လာတဲ့သူတို့ရဲ့ကိုပိုင်တင်ခဲတွေပဲလို့မကြမတင်အတွင်းမှာသူတို့တတ်မှတ်လိုက်ကြလေး နေနေနုံๆဒင်ကဲတွေမှာမဟုတ်တာဒီတော့စီနဲ့အနည်းဆုံးနေရာကိုသူတို့ပြောင်းလာကြတယ်ပြီးတော့အဲ့နေရာမှာပဲသူတို့ရဲ့လူမှုဘဝကိုတိောက်ခဲ့ကြတယ်ပို့ပြီးအိနဲ့ရာနဲ့တူအောင်ဟမ်နဲ့ဟောဟာနိုင်ငံတွေမှာသူတို့ရဲ့အထွေအမြင်တွေအဆူမိန့်တွေကိုရေးချေကြတယ်ရေးပြီးစာတန်းတွေကိုဒင်ကဲပုံကြီးတွေနဲ့တောင်ခြေတာကြသည်တည်းပထမအောင်ဆုံးသူတို့ရေးထားတာကဟောဒီလို့တဲ့ဒင်ကဲကိုပိုင်ဆိုင်ရချင်းဒီအော်သူခံချမ်းသာစွာ ဟဲနေဟောဟာတခါကလေးမိတ်ဆွေအပေါင်းအသင်းတွေကိုခေါ်ပြီးဒင်ခဲတွေအပုံလိုက်လောင်ထားတဲ့သူတို့စီလို့ခေါ်တဲ့နေရာကိုပြကြတဲ့တည်းဒင်ခဲပုံကြီးကိုလက်ညှိုးထိုးပြပြီးတော့ခက်ကြွားကြွားပြောတတ်သေးတယ်။စီစံဘလောက်ကြက်တီးရှိတဲ့ဒင်ခဲတွေတခါကလေးလေအဲ့လိုအပေါင်းအသင်းတွေကိုဒင်ခဲတွေ쥐ပြီးအိတ်ခံနေဒါပေမဲ့အသေးန်းတော့မဟုတ်ဘူး။ဘာမှမ쥐ရဲပြန်လွတ်လိုက်တဲ့ခါလေးရှိတယ်။ဟမ်က ငါတို့ဟာဟော်ဒီဒင်ခဲတွေကိုထိုက်ထိုက်တန်တန်ရထားတာဒီနေရာကိုတွေ့ဖို့ငါတို့နှစ်ယောက်အားကြီးစူးစမ်းခဲ့ရတယ်လို့ပြောရင်းလဲလက်ဆက်ဆက်ဒင်ခဲတန်းတန်းကိုယူပြီးလွှေးလိုက်တယ်။ထုံးစံတိုင်းအဝအပြဲစားပြီးသူဣပျော်သွားရောညာတိုင်းညာတိုင်းလူကလေးနှစ်ယောက်ဟာဒင်ခဲတွေတစ်ပွီးတစ်ပိုက်ကြီးတဲပြီးအင်းကိုပေါက်ဆက်ပေါက်ဆက်ဟူရင်ဒီရင်နဲ့ပြန်လာတတ်ကြတယ်နောက်တနည်းမနဲ့မိုးလင်းတာနဲ့ဒင်ခဲစီကိုစားဖို့တဲဖို့ဆိတ်ချလက်ချပြန်ရောက်လာကြပြန်ရောဒီလိုနဲ့အချိန်တွေတစ်ပြေးချင်းကုန်လာခဲ့တယ် ဒီဒိန်ခဲတွေတသက်သာလို့ကုန်တော့မှာမဟုတ်ဘူးဆိုတဲ့ယုံကြည်စိတ်ချမှုကနီးကြတော့တစဒါစနဲ့သူတို့ဘဝင်မြင်လာကြတယ်။သိမကြပါဘူး။သူတို့ညဟာဘဝကိုအယမ်းဂျင်းနေနေတော့ပဝွင့်ကျင်မှာဘာဖြစ်နေတယ်ဆိုတာသူတို့သတိမမူမိကြတော့ဘူး။ Sniffness ကဂါရီကတော့အနည်းတူကလှုပ်ရှားမှုအတိုင်းစက်ပြီးစကန်သွာနေကြတယ်။မနေ့တိုင်းသူတို့အစအကြီးရောက်တဲ့ဒိန်ခဲတွေကိုနမ်းလိုက်၊ကုတ်ချစ်ကြီးလိုက်ပပတ်လေးကိုပြေးလွှားကြီးလိုက်တဲ့အလုရှုပ်နေတတ်ကြတယ်။မနည်းရနေဒီနေ့ဘာပြောင်းလဲရှိသလဲဆိုတာစစ်ဆေးနေကြတာလေ။ ဒီမှာတီတီချာချာထိုင်ပြီးဒိန်ခဲကို깟ဖဲ့စားတော့တာပဲ။ဒီနေ့မနေ့သူတို့ရဲ့ဒိန်ခဲဟိတ်သားစီနီယာကိုသူတို့ရောက်တော့ဟိတ်ဒိန်ခဲတွေစားမှမရှိတော့ဘူး။ဒီအတွက်သူတို့လုံးဝမအံ့ဩဘူး။ဘာလို့လဲဆိုတော့ sniff your skagari ပါ။သူတို့စားတော့နေတဲ့ဒိန်ခဲတွေနည်းနည်းလာတယ်ဆိုတာသူတို့သိတာကိုဒီအဖြစ်နဲ့တနေ့ကြုံရမယ်ဆိုတာသူတို့သိထားပြီသား။ပြီးတော့သူတို့ရဲ့ပင်ကူဗီဇာအတိတ်အရာဘာဆက်လုပ်ရမယ်ဆိုတာလည်းသူတို့စဉ်းစားပြီးသား။ သူတို့တယောက်မျက်နာတယောက်ကြိလိုက်ကြတယ်ပြီးတော့လေဘင်းမှာဆွေးထားတဲ့ဖက်နယ်တွေကိုအသာပြန်ယူပြီးတော့အီအီစစ်စစ်ပဲပြန်စီးတယ်ကျူးချီတယ်ကျွှတ်ဆူတဲ့ကောင်မျိုးဟာရှီရှီဝေးဝေးစစ်စစ်တွေးတော်မနေဘူးသူတို့ခေါင်းထဲမှာရှွတ်ရှွတ်ထွီထွီယုံကြည်မှုကြီးလည်းမရှိဘူးသူတို့အတွက်ပြည်တနာကိုအဲ့ပြည်တနာရဲ့အဖြေပါယူယူကလေးပဲစီးဆိုတဲ့တင်ခဲရိတ်တိုင်းအခြေအနေဟာလုံးဝပြောင်းလဲသွားပြီဒါကြောင့်အဲ့အခြေအနေနဲ့လိုက်ပြောင်းမှုသူတို့ဆုံးဖြတ်လိုက်ကြတယ်နှစ်ယောက်သားဝင်ကဘာလမ်းတွေစီကိုမျှောကြည့်လိုက်ကြတယ် Sniff က သူနှာခေါင်းကိုမော့ပြီးအနံ့ခံတယ်ပြီးတော့စကာရီကိုကောင်းကြီးပြလိုက်တယ်စကာရီဟာချက်ချင်းပြေးချသွားတော့တာပဲစနစ်ကလည်းစူးစမ်းပြီးသူနှာခေါင်းကိုအမီပြေးလိုက်တယ်ဒိန်ခဲရှာပုံ့တဲ့ကိုသူတို့ချက်ချင်းပြန်ဆနှိုင်နေခဲ့တယ်ဆိုပါတော့အဲ့ဒီမှာပဲအဲ့ဒီနေရာကိုဟမ်နင်းဟောဟာနေနေနှောက်ကြပြီးရောက်လာတယ်စီဒိန်ခဲရိပ်တာမှာနှိမ့်စင်မတိမတာအပြုံးလေးဖြစ်လာတာကိုသူတို့လုံးဝသတိမထားမိဘူးဒီတော့ဒီနေရာမှာဒီဒိန်ခဲတွေအမဲရှိနေရမဲလို့ကြိုပြီးကျင်းတီတွတ်ထားတာပေါ့ ဒီတော့တကယ်အဖြစ်မှန်နဲ့ရင်ဆိုင်ဖို့သူတို့အ뜩မရှိကြဘူးလေ။ဘာ?ဒင်ကဲတွေမရှိတော့ဘူးဟုတ်လား။ဟမ်ကဒေါသပုံထားပါလေရော။ဒင်ကဲတွေမရှိတော့ဘူး၊ဒင်ကဲတွေမရှိတော့ဆိုပြီးအတကောင်អော်နေတော့တာပဲ။သူတအားကောင်អော်ရင်ဒင်ကဲတွေပြောင်းလာမယ့်အချိန်ပဲ။ငါဒင်ကဲကိုဘယ်သူနေရာရွှေ့လိုက်တာလဲကွာ။ तू ကခွနတန်ချီတက်ပြီးអော်နေတော့မဲ။နောက်ဆုံးမိုးတော့မှခါထုတ်လိုက်တယ်။သူ့မျက်နာတစ်ခုလုံးဒေါသကြောင့်នီးแยနေတယ်။နောက်တခါမှကြည်မနေနဲ့ထက်អော်ပြန်ရော။မတရားဘူးလုံးဝမတရားဘူးကွာ။ ဟောကတော့အဖြစ်ပြက်ကိုမယုံကြည်နိုင်စွာနဲ့ငေါင်းရနေတယ်သူလည်းပဲဒင်ကဲဟာဒင်ကဲနေရာမှာရှိိုလ်ရှိရမယ်လို့တွတ်ထားတဲ့လူလေအကြာကြီးတွေ့ရနေပြီးကြောက်ရွတ်တရွတ်လို့သူငြိနေတယ်အမားကတော့လန့်ပြီးသူ့ချက်တီတီနေတာဒီဖြစ်မျိုးသူမျိုးလဲမချားဘူးလေဟမ်ကဆက်ပြီးအော်ဟစ်ကျိန်းမောင်းနေတော့မဲအဲ့အရာကိုလည်းဟောကမချားကျင်တော့ဘူးလက်တွေ့ရင်ဆိုင်နေရတဲ့တကယ်အဖြစ်နဲ့သူထိတ်တဲမတိုးခြင်းဘူးလေဒီတော့အားလုံးကိုမတိကျូចုံလှုပ်နေလိုက်တော့တယ်လူကလေးနှောင်အဖြူမူဟာ တဲ့ဟမသာလောက်ပါမလည်းအကျိုးဖြစ်ထွန်းလာမှာမဟုတ်ဘူးတပိမဲ့ဘာကြောင့်ဒီလိုဖြစ်ရတယ်ဆိုတာနားလည်နိုင်ပါလေဒီလိုဒင်ငယ်တွေအဆုလိုက်အပုံလိုက်တွေးဖို့ဆိုတာသိလျော်တဲ့အကိစ္စမဟုတ်ဘူးလူကလေးနှစ်ယောက်တည်းနှီးစင်စားနေဖို့ထက်ဒီလိုတွေးဖို့ကပိုရေးကြီးနေတယ်တို့နှစ်ယောက်ဒင်ငယ်တွေးတော့ဒုက္ခမျိုးတော်ကိုရောက်ပြီးလို့တို့တို့ထင်ခဲ့တယ်ဒင်ငယ်ရဲ့သဘောတဘာဝကိုတို့တို့အရာသာခံနေအောင်ပုံမှုတီးပြီးအတိပဲဖြန့်ဆိုကြတယ်အချို့အတွက်ဒင်ငယ်တွေးတာဟာရုပ်ပိုင်းဆိုင်ရာရေဒနာတိုက်တွေးတာပဲ အချို့ကြတော့ဈာမကြီးအတွက်အဟာရပေါ့ဒါမှမဟုတ်လေချမ်းသာတုခါကိုစိတ်နဲ့ခံစားမှုဖွံ့ဖြိုးတိုးတက်လာခြင်းပေါ့ဟောအတွက်တင်ခဲဟာဘွားရဲ့လုံခြုံမှုပဲတနည်းနည်းမှာချစ်စရာချမ်းမြေရည်တာအိမ်တော်လေးတစ်ခုတည်ဆောက်ပြီးငင်းအီးတိတ်ဆိတ်တဲ့တိုက်ပုလေးတစ်လုံးမှနေမယ်ချက်တာလန်းလူစိတ်ရင်ရက်ွက်တစ်ခုခုမှာပေါ့ဟမ်ကတော့ချင်မန်ဘက်တောင်ကုန်းမှာအီယာမအိမ်ကြီးတစ်ဆောင်ဝယ်ပြီးနေမယ်အဲ့အိမ်ကြီးထဲမှာတင်ခဲတွေအိမ်နဲ့အပြည့်ရှိနေရမယ် ဒိန်ခဲဟာဟမ်နဲဟောအတွက် EUE မြောက်အရေးပါနေတာမို့မပါလို့ရမဲဆိုတာမဆုံးဖြတ်နိုင်မဲအချိန်တွေအများကြီးကုန်သွားတယ်။ဒိန်ခဲဆိုလို့အဆအနာတော့မကြံတော့တဲ့စီဒိန်ခဲရည်သားကိုထပ်တလဲလဲជីနေဖို့သာစိတ်ကူရကြတယ်။ဒိန်ခဲတွေပျောက်သွားတာအိမ်မက်လီလာတကယ်လားပေါ့။ Snif နဲ့ Skari တို့ကသူတို့အလို့ကိုသူတို့အမြန်ဆုံးနှုတ်နဲ့ဆက်လုနေကြတယ်။ဟမ်နဲဟောကတော့နာမင်နေလိုက်အောင်တီယောင်ယောင်ဟိုယောင်ယောင်တောင်းစီရေမရအခြေအာတွေပြောပြီးအချိန်ကုန်နေကြတော့မဲ။ မတရာ <chat> o o hi, hi းဘ no um ူ ja ale, lo, းမတရားဘူးဆိုပြီးအော်ဟိရန်တွေ့နေတော့မဲဟောကစိတ်တကြစားပြူလာတယ်မနေ့ပြန်အတီတင်ခဲတွေပြန်ရောက်မလာရင်ဘယ်နဲ့လုံမလဲဒီလိုတွေးပြီးရှေ့ဆက်လုပ်ဖို့လုပ်ငန်းရှင်တွေစချကြည့်တယ်လူကလေးနှစ်ယောက်ဟာခုတည်းကတည်းမယုံနိုင်လောက်အောင်ဖြစ်နေတော့မဲဘလို့ကြောင့်ဒီလိုဖြစ်ရတာလဲဘာကြောင့်သူတို့တစုံတစ်ယောက်ကသတိမပေးတာလဲဒါလုံးဝသဘာဝမကျဘူးဖြစ်တဲ့ဖြစ်တိုင်းတဲ့ကိစ္စမျိုးမဟုတ်ဘူးအိမ်ညာမှာသူတို့နှစ်ယောက်စလုံးစိတ်တအကြအည်ကြပြီးအိမ်ပြန်လာခဲ့ကြတယ် ပဲကလည်းအရန်စာနေပြီမပြန်ခင်ဟောကနိုင်ရမှာရေးခဲ့သေးတယ်တင်အတွက်ဒင်ခဲကအရေးကြီးလေဒင်ခဲကိုလက်မလွတ်ပဲဂိုက်ထားချင်းလေးပဲနောက်တနေ့မှလဲဟမ်နဲ့ဟောဟာသူတို့အိမ်မှာစဒင်ခဲရည်သားစီကိုလာခဲ့ကြပြန်တယ်ဒင်ခဲတွေပြန်ရောက်နေမလားဆိုတော့မျှောလင်းချက်သူတို့မှရှိနေစေးလေအချိန်နည်းမနီးရတိုင်းမှာပဲဘာမှမပြောင်းလဲပါဘူးဒင်ခဲလဲပြန်ရောက်မလာပါဘူး လူကလေးနှယောက်ဗာဆလဝရမလဲမသိတော့ဘူးဟမ်နင်းဟောဟာကြောက်တိုင်နှစ်တိုင်လိုမလှုပ်မရှားငြိမ်သက်ရငေးနေကြတယ်ဟောကမျက်စိကိုတအားပိတ်နှာကိုလည်းလက်နှစ်ဖက်နဲ့အတင်းဖိထားလိုက်တယ်ဘာမှလည်းမမြင်ချင်းဘာမှလည်းမကြားချင်းတော့ဘူးဒင်ကဲတူတပြေးပြေးနေနေလာတဲ့အကြောင်းလဲပြန်မတွေးချင်တော့ဘူးဒင်ကဲပုံကြီးရုတ်ချက်ပြောက်ွယ်သွားတာလိုပဲယုံကြည်ထားလိုက်တော့တယ်ဟမ်ကတော့အဖြစ်အပျက်ကိုအပြင်းပြင်းအလန်လန်စဉ်းစားတယ်သူ့ကောင်းထဲမှာယုံကြည်မှုအစွဲလမ်းတွေနဲ့ရှုပ်ထွေးပြည့်ကျက်နေပုံရတယ် ဘလို့သူတို့ငါ့ကိုဒီလိုလှောက်ကြရတာလေဒီမှာတကယ်ဖြစ်နေတာဘာတွေလဲအဲ့လိုမကြိနေမချမ်းနိုင်ဖြစ်နေတယ်။နောက်ဆုံးမှဟောကမျက်စိဖြွင့်ပြီးပဝင်းကျင်ကိုကြည့်တယ်။ဟေးတားတဲ့နေပါဦး Snivness Gary ကတို့မသိတာတွေကိုသူတို့မြားတိနေမလားအတိမမရှိတာကွာသူတို့ဘာတိမှလေဟမ်ကရေသွန်းသွေးပြီးပြောတယ်သူစကားဆက်သေးတယ်။သူတို့ကဘာမှမဟုတ်တဲ့ကြွက်ကလေးတွေပဲကွာအဖြစ်အပျက်တခုကိုသူတို့ယယူပဲတွေးတတ်မှာပေါ့တို့ကလူတွေလေတို့ကအသိဉာဏ်မြင့်တာပဲ တို့ကတွေးကြမျှော်မြင်တက်ရမှာပေါ့ပြီးတော့တို့ကသူတို့ချက်ပိုပြီးရတဲ့ရထိုက်တာပေါ့ဒီဖြစ်မျိုးဟာတို့လာမဖြစ်အောင်ဖြစ်လေတို့အတွက်အကျိုးမြတ်ရှိရဘလို့အကျိုးမြတ်မျိုးလေဟောကပြန်မေးလိုက်တယ်တို့မှရပိုင်ခွင့်ရှိလို့ပေါ့ကဟမ်ကဟိဟောက်ပြီးပြောတယ်ဘာရပိုင်ခွင့်လဲဟောကနားမလဲလို့ထမေးပြန်တယ်ငါတို့တင်ခဲဟာငါတို့ရပိုင်ခွင့်ပေါ့ကဘာဖြစ်လို့လဲဟောကစက်တိုင်မေးနေတယ်ဘာဖြစ်လို့ရမလဲကွဒီပြေတနာကိုဒုစရတာမဟုတ်လို့ပေါ့ ယောက်ကဒီလိုဖြစ်အောင်လုပ်တာဒါကြောင့်ငါတို့ဒဇုံတရားနှစ်နာကြီးရပိုင်ခွင့်ရှိရမယ်လို့ဟန်ကရှင်းပြတယ်ငါတို့စန်းစစ်တာဝေဖန်တာလေကန်တာရက်လိုက်အောင်ကောင်းမယ်သိများနေပြီဒီငယ်တဲ့ထွက်ရှာ जा စုလို့ဟောကအကြံပေးတော့ဟန်ကလက်မခံဘူးဟာမဟုတ်တာငါဒီကိစ္စကိုအရေးဆုံးရေးပြထိလိုက်မယ်လို့ငင်းချက်ထုတ်တယ်ဟန်နဲ့ဟောဘာလို့အမှန်မသိပဲအငင်းခုန်ဖြစ်နေကြကြချိန်မှာ Sniff နဲ့ Skari တို့နှစ်ကောင်ဟာတော်တော်ခီးပေါက်နေပြီ ဝင်ကပါလမ်းမှန်တမရဈဉ်ချံမှန်တမရအထက်အောင်မချံဒင်ငယ်ရှာပွေးလောက်ပြီးပြီးသူတို့ခေါင်းနဲ့မှာဒင်ငယ်တစ်ရှာဖို့ကလွဲပြီးဘာမှမရှိဘူးအချိန်တော်တော်ကြာသူတို့ဘာမှမတွေ့ဘူးနောက်ဆုံးတွေ့မှသူတို့မရောက်ဖူးသေးတဲ့ဝင်ကပါတစ်ညအောင်ရောက်သွားတယ်အဲ့နေရာမှာဒင်ငယ်ရိပ်ตาကြီးတစ်ခုသွားတွေ့တယ်ရိပ်တာနာမည်ကအဲနဲ့ပျော်လွန်းလို့သူတို့တွေစူညံသွားအောင်အော်လိုက်ကြတယ်သူတို့အပြင်မှခင်ရချို냅ပြီးစားမကုန်နိုင်တဲ့ဒင်ငယ်တစ်တွေတွေ့ပြီး သူတို့မျက်လုံးတွေကိုသူတို့မယုံနိုင်အောင်ဖြစ်နေကြတယ်။ကျွတ်ဒီနေနဲ့ဒီလောက်များနေတဲ့ငဲတွေကိုသူတို့တခါမှမမြင်ဖူးခဲ့ဘူး။အဲ့အချိန်အထိဟမ်နစ်ဟောရဲ့နှာဟာဒီငဲကြီးတာစီတဲမှာပဲသူတို့အခြေနေကိုတွက်ဟဲချဲလှုပ်တုံရှိနေတယ်။ငဲမစားရတော့သူတို့အာဟာရပြတ်စာပြူလာပြီးဒီတော့ဆောက်တီးယားမရဖြစ်လာပြီးစိတ်တွေစိုးဒေါသတွေထွက်နေရောက်နေတဲ့အခြေနေအတွက်တရောက်ပေါ်တရောက်အပြစ်ပုံချနေကြတယ်။ဟောကမကြခင်သူတို့မိဆွေချွတ်နှကောင်ပြေးရနေတယ်။သူတို့နှကောင်ငဲတွေတွေ့နေပြီလား။ သူတို့လေဝင်ကဘာထဲမှာပြေးလွှားရှာဖွေနေရတော့လွင်းလို့လွင်မှာမဟုတ်ဘူးဒါပေမဲ့ဒီလိုခက်ခဲပင်ပန်းတဲ့ကာလဟာတိတ်ကြာနိုင်မှာမဟုတ်ဘူးဆိုရလေ तू တိနေတယ်တခါတလေလေသူတို့ကတော့ဒိန်ခဲနေရာတစ်တွေ့ပြီးပွဲတော်ကြီးစိုက်နေတော့ပြီလို့တွေးမိရဲ့ခုနေမြဝင်ကဘာထဲထွက်ပြီးဒိန်ခဲတေရှာပုံတော့စွန့်စားခန်းဖွင့်လိုက်ရရင်ဘလောက်ကောင်းလဲမလဲလို့ तू တွေးကြည့်တယ်ချက်ချင်းဒိန်ခဲရတာရှာဖို့ရောက်လာတယ်လို့ပဲ ဟောဟာသူကသူ့ဒိန်ခဲအစ်တစ်တွေ့ပြီးစားနေပုံကိုပြပြပြင်းပြင်းမြင်လာလေဒိန်ခဲရိတ်သားစီတွေကအများဆုံးထွက်ချင်းလေးဖြစ်လာပါရောသူကဆိုင်းမဆင်ပုံမဆင်မျိုးစားဤထောက်ရယ်လာဒုလိကြစို့ဟမ်ကချက်ချင်းတုပ်ပြန်တယ်ဟာမတော်ပါဘူးဒီနေရာဘယ်သဘောကြတယ်နေရတာစိတ်ကြတယ်ဒါဘဲငါတီးတယ်ပြီးတော့အပြင်းထွက်ရင်အနေရများတယ်ဟာဘယ်ကလာသူဝင်ကဘာတဲမှာနေရတော်တော်များများရှောက်သွားဘူးတာပဲဒီတိုင်းထက်လုံမယ်လီဟမ်ကလက်မခံဘူးငါအသက်ကြီးပြီပြီးတော့ငါ့ကငါအခုမလု့ချင်ဘူးမျိုးစီလည်းနေဘယ်နဲ့လုံမလဲ မအောင်မြင်ပဲနဲ့လို့မလဲလို့စင်ကြင်ပေးပြန်တယ်။ဒီလိုနဲ့ဟောလေကြောက်စိတ်တွေပြောင်းဝင်လာပြီးဒင်ငယ်တေရှာဖို့စီကူးတွေတစ်ဖြည်းဖြည်းပြောက်သွားပြန်ရော။ဒီလိုနဲ့လူကလေးနှယောက်ဟာပထမရက်တွေကအတန်းတလေးလေးပြန်ဖြစ်နေကြပြန်ရော။ဒင်ငယ်ကြီးตาစီကိုသွွားဘာမှမတွေ့တော့အိမ်ပြန်စိုးရင်စိတ်တွေစိတ်တကြစရာတွေနဲ့ပဲတန်တရားပြန်လေပေါ့။တကယ်ဖြစ်နေတဲ့အဖြစ်မှန်ကိုသူတို့ငင်းဖို့ကြိုးစားကြတယ်။ဒါပေမဲ့သူတို့အိပ်ပျော်ဖို့တောင်မလွယ်တဲ့အဆင့်ကိုရောက်လာပြီပေါ့။နောက်နေ့အတွက်လှုပ်ရှားဖို့အားရင်လေကြားတထက်ကြလာတယ် အဲ့အတွက်ပို့ပြီးသူတို့မခံချိမကန်တာဖြစ်လာတယ်။သူတို့ရဲ့နေအိမ်တွေဟာလည်းဆဆော့ရလို့နေချင်းစပွဲမရှိတော့ဘူး။သူတို့နှစ်ယောက်ဟာဒင်ကဲနဲ့ဝေးလာတော့အိတ်မပြောတဲ့ညတွေများများလာတယ်။အိတ်ပြောပြန်တော့လေချောက်အိမ်တ်တွေကဒုက္ခပီးလာတယ်။ဟမ်နဲ့ဟောတို့နှစ်ယောက်ဟာဘာမှမလုပ်သေးပဲဒင်ကဲရဲ့သားစီကိုပဲနေ့တိုင်းတွားပြီးဒင်ကဲကိုပြန်အောင်လာလို့နဲ့မျှောကုန်းနေစေပေါ့။ဟမ်ကဆွေးနွေးတယ်။ဒီမယ်ဟောငါတို့သာအလုပ်ပူလို့ရင်ဘာမှထူးထူးခြားခြားအပြောင်းလဲမရှိဘူးဆိုတာတွေ့ရမှာ။ တေဂဲတွေဟာလဲဒီနီးတဝိုက်မှာရှိချင်းရှိနေမှာဟော်ရီနိုင်ရဲ့ဟိုဘက်နာတဲ့သူတို့ဖွဲ့ထားတာဖြစ်ချင်းဖြစ်မှာနောက်နေကြတော့သူတို့နှစ်ယောက်တူးဖို့ဆွားဖို့ကရိယာတစပလာရီထမ်းဖို့လာကြတယ်ဟမ်ကဆု့နိုင်ရမှာတီးဟောကတူးတတိုင်းတိုင်းနဲ့ထူပေါဒီလိုနဲ့စီဒင်ဂဲရဲ့မျက်ตาရဲ့နိုင်ရမှာအပေါက်ကြီးပွင့်ထွက်သွားတယ်သူတို့နှစ်ယောက်အပေါက်သေးကိုချောင်းကြည့်လိုက်တော့ဟိုဘက်မှာဘာမှမရှိဘူးစိတ်တွေကြားကြီးကြွားသွားကြတာပေါဒါပေမဲ့တခုခုဖြစ်လာမယ့်လို့သူတို့ယုံကြည်နေတော့မယ့်ဒါနဲ့သူတို့အလောက်ကိုဆော့ဆော့လုပ်တယ် နောက်ကြပြီးမှပြန်တယ်ပူပြီးလက်ချောတင်အောင်လုပ်ကြတယ်ဒီလိုနဲ့အေယာမအပေါကြီးတပေါတ်ထပ်ပွင့်သွားပြန်ရောဟောဟာလှုပ်အားနဲ့ထုတ်ထုတ်မှုအစားအဲ့နှစ်ခုရဲ့ခြေနာချက်ဆောင်တိလာတယ်ဟမ်ကတော့မရှော့ဘူးတို့ဒီမှာတိုင်းပြီးအခြေနေကိုစောင့်ကြည့်မြဲစောင့်ကြည့်နေမယ်တစ်ချိန်ချိန်မှာသူတို့ဒိန်ခဲတွေပြန်ပုတ်ပိုးပါမယ်ဟောဟာဟန်ပြောတာကိုယုံကျင်တယ် तू နဲ့အတူအချိန်တန်အိမ်ပြန်အနာอยู่နောက်တနေ့ तू နဲ့အတူစီတိန်ခဲရိတ်တာကိုပြန်လာဒါပေမဲ့စိုးစိုးအားလို့သူချီလန်းတွေမတွက်တော့ဟိုရောက်တော့ဘာမှမတွေ့စိတ်ထဲတွေကြ ဒီလိုနဲ့လူကလေးနှစ်ယောက်ဟာစိတ်ပန်းလူနှွမ်းဒင်ကဲအားသာဝางကဟာဖြစ်လာတော့အားလေးနဲတဲ့ထက်နဲလာရောပေါ့ဟောကတော့အချိန်တွေကိုစောင့်ကြည့်ပြီးဖြစ်လာလို့လာလို့နဲ့အချိန်တွေကိုအဟောတီကံဖြစ်နေရတဲ့အချိန်တွေကိုနှစ်မျိုးစားပြုလာတယ်။ခုတော့သဘောပေါက်လာပြီလေ။စားစရာဒင်ကဲမရှိတဲ့ဒီနေရာမှာကြာကြာဆက်နေလေသူတို့အချိန်တွေစိုးလေလေဖြစ်လာမယ်ဆိုတာတပြည်းပြည်းသူသိလာပြီ။ရှီစုမေစုတိတ်ခါတွေကုန်ပြီဆိုတာလည်းသူနားလေလာတယ်။ဒီလိုနဲ့နောက်ဆုံးတစ်နေ့မှာဟောဟာသူအဖြစ်ကိုသူပြန်ပြီးရင်မောတက်လာတယ်။ဟိတ်ကောင် မင်းကဝင်ပြန်ကြည့်စမ်းမင်းဘွားဘာဖြစ်လို့တိုးတက်မလာတာလဲမင်းတပြားဟောင်းကြီးကိုဖွင့်ပြီးน้ําထောင်နေလို့ပေါ့တတက်ရဲ့စရာကောင်းတဲ့ဖြစ်ဘာရှိမှလဲဟောဟာဝင်ကဘာတွေကိုပြန်ဝင်ပြေးလွှားဖို့စိတ်ကူကိုလုံးဝမကြိုက်ဘူးအထဲမှာမျက်စီလဲပြီးဒိန်ခဲနဲ့တက်တက်လုံးဝေးသွားနိုင်နေမှာဟုတ်လားဒီပိုင်းထဲမှာအတိအ vẻ မရှိအเจ้าရုပ်နေမှန်လဲသူ့ကိုယ်သူတိနေတယ်အဲ့ဒီအတွက်လဲသူ့ကိုယ်သူပြန်ပြီးရေချင်းပက်ချဖြစ်နေတာပေါ့သူကဟမ်ကိုမေးတယ်ဟေးငါတို့အကစားဝယ်ဆောင်နေအပြေးဖက်နဲ့တွေဘယ်ရောက်ကုန်ပြီလဲ တအရိုမလို့တော့ထင်ပြီးဒင်ငေးရည်သားစီကိုစားတွေ့ကြတဲ့ကသူ့ပြစ်စက်ကထားလိုက်ကြတယ်လေမင်းနဲ့ပြန်ရှာယူရတယ်တငေချင်းဖြစ်သူဟောကအားစားပြည့်စီတွေပြန်တွေ့တော့ဟမ်ကမေးတယ်မင်းတကယ်ဝင်ကဘာလဲဝင်ရှာမလို့လားဘာလို့ငါနဲ့အတူထိုင်ဆောင်မနေတာလဲသူတို့ဒင်ငေးတွေပြန်လာဖို့မှာပါကဟောကပြန်ပြောတယ်မင်းကတော့သဘောမပေါက်ပါဘူးသူတို့ပြန်လာထားတဲ့ဒင်ငေးကိုလဲငါစိတ်မဝင်စားဘူးအဲ့ဒင်ငေးအတူအကြည့်တွေကိုလဲသူတို့ဘယ်တော့မှပြန်လာထာမှာမဟုတ်ဘူးငါတို့ဒင်ငေးအစ်ကိုရှာရမှာ ဟမကငင်းမင်းဆက်ငင်းနေတကယ်လို့သူတို့မှာဗာဒီငင်းမှမရှိတော့ဘူးဆိုရင်ရောဒါမှမဟုတ်သူတို့မှာရှိရထအောင်မင်းရှာလို့မတွေ့ဘူးဆိုရင်ရောအဲ့တော့ငါလည်းမသိဘူးဒီမီးခုံကိုသူ့ကိုယ်သူမကြမကြပြန်မေးပူပြီးအပြည့်မတွေ့တဲ့အတွက်ဟောကအမှန်တိုင်းပြောလိုက်တာလေအဲ့လိုဖြစ်မှောက်ကြောက်ပြီးသူ့အပြင်ကိုမထွက်ရတာပေါ့ခုတော့ဒိန်ခဲအစ်တဲ့နောက်ကိုလိုက်ဖို့သူ့ဆုံးဖြတ်ပြီးအဲ့ဆုံးဖြတ်ချက်နဲ့တူအာရင်တွေတက်တီးတွေလဲသူ့မှာအပြည့်ဝဆူဆောင်းမိပြီလေဟောကသူ့မြင့်အထုတ်ပြောတယ်တခါလေအရာဝိတ္ထုတွေဟာပြောင်းလဲနေတယ် ဘရောမနကူအတိုင်းပြန်ဖြစ်တော့အခုဖြစ်နေတာကအဲ့အတိုင်းပဲဟမ်ဒါဟာဘဝပဲဘဝဆိုတာရဲ့မနေဘူးဆက်သွားနေတယ်သူလည်းရဲ့နေလို့မရအောင်ဟောကအစိမ့်ကြနေတဲ့ငွေချင်းဖြစ်သူကိုအမြင်မရအောင်ကြိုးစားပေမဲ့လဲဟန်ပြေကြောက်ရွံ့မှုဟာဒေါသအအင်းကိုပြောင်းသွားပြီးတင်းမာသည့်ထက်တင်းမာလာပါလိ요ဟောကငွေချင်းပေါ်ဦးဒေါသမဖြစ်ရှာဘူးဒါပေမဲ့သူတို့နှစ်ယောက်ရဲ့မိုင်မဲဘုံကိုကျွေးပြီးရင်မိတယ်လေပြောမရတဲ့အဆုံးဟောကတယောက်တည်းစွန့်စားခန်းဖွင့်ဖို့ပြင်ဆင်ရတော့တာပေါ့ အဲ့လိုဆုံးဖြတ်လိုက်တာနဲ့ဟောကချက်ချင်းပြပြလက်လက်ဖြစ်လာတယ်။နောက်ဆုံးတော့ခုပါသားကိုပြန်ပြီးရင်မောလာနိုင်နေတဲ့ပေါ့။ကဲချီတတ်မယ်။ဒါဝင်ကဘာသေးဝင်မှုရဲရဆာပဲ။လူပြောတော့ဟမ်ကအေးမလို့အေးမလို့နဲ့တုံနီဘာဝီတိတ်တိတ်နေတယ်။ဟောကကြောက်ခဲချွတ်ချော်ကလေးတစ်ခုကောက်ယူပြီးဟမ်တယောက်အမြင်မှန်ရပါစီတော့ရေလို့နှိုင်းရမှအလေးနဲ့ရေးခဲ့တယ်။ထုံးစံတိုင်းဟောကစာတန်းကိုငုံပြီးဒိန်ခဲပုံဆွဲခဲ့သေးတယ်။ဟမ်တယောက်ပြုံးပေါ်ရေပေါ်ရလာမလားရေလို့ပေါ့။ တဲ့တဲ့เจ้าเจ้าဖြစ်လာပြီဒင်ကြီးရှာပုံတော်ခี้ကို तू နဲ့အတူများလိုက်ချင်းစိပေါ်လာမလားရဲ့လို့ပေါ့ဒါပေမဲ့ဟမ်ကတော့မော်တော့မကြည့်ဘူးသူရေးခဲ့တဲ့အချောင်းကတေဟာအပြောင်းလေးမလို့ရှင်တင်းဘွားစုံကန်းတိုင်သွာနိုင်နေအိနော်ဟော်ဟာရင်တလဲလဲခုန်ပြီးဝင်ကဘာသေးကိုကောင်းပြူကြည့်လိုက်တယ် ပြီးတော့ဘာမှစားစရာမရှိတဲ့နေရာမှာဘာလို့ဒီလောက်အကြာကြီးနေခဲ့မိပါလဲဆိုတာလဲပြန်တွေးနေမိရယ်ဝင်ကဘာတဲမှာတင်ခဲဆိုတာရှိချင်မှလေးရှိလိမ့်မယ်တွေးချင်မှလေးတွေးလိမ့်မယ်အဲ့လိုတွေးမိရင် तू စောက်တီးရမယဖြစ်လာတယ်အဲ့အတွေ့ကသူ့ကိုနှိမ့်ဆက်တယ်လို့ဖြစ်လာအောင်ဟောကပြုံးလိုက်တယ်ဟမ်ကသူ့တင်ခဲတွေကိုဘယ်သူနေရာရွှေ့ထားလဲဆိုတာသိချင်နေတဲ့အချိန်ဟောသိတယ်ဟောကိုယ်တိုင်းနားမလည်ဖြစ်နေတာတော့ဘာကြောင့်ငါချက်ချင်းထပီးတင်ခဲရှိအောင်ထွက်မရှာသေးတာလဲဆိုတဲ့အချက်ပဲ သူငွားလေးကိုထွက်လာခဲ့တယ်။လာခဲ့တဲ့ရက်ကိုတမင်လေပြန်ပြန်ကြည့်ပြီးစိတ်ထဲကြည်နေသွားသလိုပဲ။ဝင်ကဘာနိုင်ရမှာစာရေးပြန်တယ်။ပြီးတော့ခနာဆိုင်ကြည့်နေမိသေးတယ်။မင်းမကြောက်တော့ဘူးဆိုရင်ပါဆက်လုပ်မလို့။ဒီเจ้าကို तू စဉ်းစားတယ်။တခါကလေးတော့ကြောက်တတအကျိုးရှိရဲ့လို့ तू နားလေတယ်။တခွခုကမလုံဖြစ်လို့အချိန်နေပူဆိုးလာပြီးကြောက်စိတ်ဝင်လာတဲ့အခါမျိုးမှာချက်ချင်းထလုပ်ဖြစ်သွားတာမျိုးရှိတယ်။သူညာဘက်ကိုကြည့်လိုက်တယ်လုံးဝမရောက်ဖြစ်နေတဲ့နေရာ โจเร่เสร็จดอดเลยだใบเม็ดตะปิ้งตะฉะซาบีเนมีติดเทอโตวินเกเรขะเพี๊ยๆอะปี้ฉีแลนฤณีเปาะเบแลนโกยวยาบะมะเลปะทะมาတော့ฮอစิปูซาปิ้วลาเรซีเด่นเกยိတ်ตามางาฉีนี่สร้างจีตาอะฉีนี่อติดจาดวาดาล่ะเด่นเกမสร้างยาดาจาတော့ตูยังอาเนณีบีลิถ้าจังต้วยาดาคีไม่ด่วนคายไรเฉปูบีมะฉีมะสั่นอาส่ายณียาเรเอริมาสงเพชเฉตตะครูฉะปิ๊ดไลเตนาว သူလူအဖြစ်မျိုးနဲ့ကျုံရင်အပြောင်းလဲနဲ့လိုက်ပြီးအပြောင်းလဲလုံမဲဆိုတဲ့ဆုံးဖြတ်ချက်ပဲသူအဲ့လိုလုပ်ဖြစ်ရင်ခုတွေးနေရတဲ့အခက်အခဲတွေနဲ့ရင်ဆိုင်ရမှာမဟုတ်ဘူးပြီးတော့သူပြုံးလိုက်ပြန်တယ်ခရရရဲ့ပြုံးရင်သူတွေးတယ်အင်းနောက်ကြတယ်ဆိုတာလုံးဝမလုံဖြစ်တာနဲ့ဆိုင်တော့သေးတာပေါ့နောက်ရတွေမှဒိန်ခဲကိုတွေးပါရဲ့ဒါပေမဲ့ဟိုနာနေနေဒီနာနေနေတော့ပါပဲနေဖို့ညစာရည်လို့တော့မရပါဘူးဒါပေမဲ့သူဆွေးမလျှော်ဘူးဒိန်ခဲတွေအလုံးလိုက်တွေးမှာပဲလို့ပြောနေထားတော့မင်း hay comma တငယ်ချင်းဟမ်စီကိုဒဲသွားပြီးအဝကြွေးမယ်ပြီးတော့ရှာပုံတော့ခီးထွက်ဖြစ်အောင်သူ့ကိုစီအောင်ပဲ။ဒါပေမဲ့သူ့ကိုယ်သူယုံကြည်မှုကတော့တပြေးပြေးနဲန်းလာပြီးဝင်ကဘာထဲမှာသူစိတ်သက်တွေရှုပ်ထွေးလာနေတယ်။အားလုံးဟာဟိုလုံးကားနဲ့မတူပဲဝင်ကဘာတစ်ခုလုံးအနေထားပြောင်းလဲနေတယ်လို့ပဲ။ခြေဆက်တိုးသွားမယ်လောက်တိုင်းလမ်းမတော့မှာပဲမျက်စိလဲတော့မှာပဲဆိုပြီးတွေးမိလာတယ်။သူ့တိုးတက်မှုကချိန်နှစ်လਾਂတူနောက်တလန်းဆုပ်ဆိုတာမျိုးဖြစ်နေတာပေါ့။ဘာမဖြစ်ဖြစ်ဒါဟာတတိပဲ။ တခုတေးကြတာတော့ဝင်ကဘာတဲမှတင်ခဲရှာတာသူစော့စော့ပိုင်းကတွေးကြောက်ခဲတယ်လို့တော့မစူးဆိုတာပဲဒီလိုနဲ့အခြေတွေတဖြည်းဖြည်းကုန်လာတယ်သူကောင်ထဲမှာအတွေးတစ်မျိုးဝင်လာပြန်တယ်ဒင်ခဲအစ်စ်လိုက်ရှာနေတဲ့အလုဟာအတိဘေကောရှိပါမလားဖြစ်ကောဖြစ်နိုင်ချေရှိရဲ့လားစသဖြင့်ပေါ့ဝါးနိုင်တဲ့ပမာဏထက်ပဲစက်ကပိုခိုက်တဲ့အလုမျိုးဖြစ်နေမလားဘာလားညာလားပေါ့ပြီးတော့မှလောလောဆယ်ဝါးစရာဘာမှမရှိတဲ့အဖြစ်ကိုတွေးမိပြီးသူရင်မိပြန်တယ်အဲ့ဒီလိုစိတ်ထဲကြားစရာတွေတွေးမိတိုင်း ဘာမှစားစရာမရှိတဲ့နေရာမှာထိုင်နေတာနဲ့ဆိုင်အပြင်ထွက်ပြီးလှုပ်ရှားနေတာကအပုံ í အိဒီပဲရှိတယ်ဆိုပြီးသူ့ကိုယ်သူသတိပေးတယ်။နောက်တော့သူ့ကိုယ်သူထိန်ထုတ်နိုင်လာတယ်။ပြီးတော့အားတက်စရာတစ်ခုနဲ့သူ့ကိုယ်သူသတိပေးသေးတယ်။ Snifdo Ascari တို့တောင်လှုပ်နိုင်သေးရင်ငါဘာကြောင့်မလှုပ်နိုင်ရမှလဲပေါ့။နောက်တော့ဟိုးပြန်စင်းစားတယ်။စိစိတွေးတော့ရေးရေးပေါ်လာတယ်။ခုမှအမှန်ကိုပြန်တွေးမိတာလေ။စီဒင်ခဲရဲ့ညတာမှာဒင်ခဲတွေဟာဟိုတုန်းကထင်တယ်လို့နေချင်းညချင်းပြောက်သွားတာမှမဟုတ်ဘဲ။ နောက်ဘက်ရည်တွေမှာဒင်ခဲတွေနင်းတဲ့ချက်နင်းလာတာပဲပြီးတော့အဲ့ဒီဒင်ခဲအကျံတွေကလည်းလက်မမလက်တော့တာပဲအရသာတဖြည်းဖြည်းပြက်လာတာ哦ခုမှပြန်တွေးမိတယ်မှုလိုက်လာတာဖြစ်မှာပေါဒါကိုသူဟိုတုန်းကသတိမထားမိခဲ့ဘူးအဲ့တုန်းကသာသတိရှိမယ်ဆိုရင်အခြေအနေကိုအကဲခတ်မိနိုင်စရာရှိတာပေါ့လို့သူ့ကိုယ်သူဝန်ခံရတော့တယ်လေခုမှဟောသဘောပေါက်တော့တယ်အပြောင်းလဲကသူ့စီကိုရုတ်ချီရောက်လာတာမဟုတ်ဘူးသူနမောနမိတ်နိုင်ခဲ့လို့အပြောင်းလဲကိုမမြင်ခဲ့တာ စနီးဖနစ်ဂါရီတိ well ု့နှစ်ကောင်ကကြုံမြင်ကြပုံရတယ်သူခဏနားပြီးဝင်ကဘာနေရမှာရေးပြန်တယ်ဒင်ခဲကိုခဏခဏနန်းကြည့်ပါဒါမှမှိုတက်မတက်သိသိမှာဒီလုံနေကြုံမြင်ကြလာတော့ဟောရိပ်စီတစ်မှာဒင်ခဲမမြင်ရတာကဘာခြီးပြီး जा နေပြီလို့ထင်လာတယ်။နောက်ဆုံးဒင်ခဲတူလောင်ယုံကြီးတခုကိုသူသွားတွေ့တယ်။သိစားပြီးလို့စိတ်ချလက်ချတွက်လိုက်တယ် တဲဦးလေဝင်ကြည့်လိုက်ရောဟောင်းလောင်းဖြစ်နေတဲ့အခန်းကြီးအားသူ့ကိုသေးရနေတယ်လို့ပဲစိတ်တွေကြားလိုက်တယ်ဖြစ်ချင်းအင်းငါမလေးစိတ်တွေကြားစရာတွေကကုံမဲမကုံနိုင်တော့ပါလားလို့တွေးမိပြီးလက်လျှော့ချင်းချင်းဖြစ်လာတယ်တပြေးပြေးနဲ့အားရင်လေးဆုပ်ရုပ်လာပြီးတိုက်ပွဲရှုံးပြီလို့သူထင်လာတယ်တေးရမှာတွေးကြောက်လာတယ်စီဒိန်ကြီးသားဘက်ကိုတစ်ခေါက်ပြန်ဖို့သူစိတ်ကူလိုက်တယ်ဒီမှာတယောက်ထင်းရဲ့ဟိုမဆူဟမ်အဖို့ရှိသေးတယ်ပေါ့ မေးဘူး writeData မေခုံးဟောင်းကိုသူပါတာသူပြန်မေးလိုက်ပြန်နေမကြောက်ဘူးဆိုရင်ငါဘာလုပ်မလဲအမှန်ကသူ့ကိုသူဝန်ခံပြီမယ်သူပို့ပြီးချက်လာတာဒါပေမဲ့ဘာအောင်ချက်နေမှန်းသူမသိဘူးတကယ်တော့အာရင်ချိနေနေတဲ့ဘဝနေတယောက်ထဲဆက်သွားရမှာကိုသူချက်နေတာဂျန်နေခဲ့တဲ့ဟမ်အတွက်လေးသူတွေးပူတယ်အချက်လုံပြီးတော့လေးများဖြတ်နေမလားအဲ့ဒီမှာသူတခုတ်ဖြတ်ခနေသတိရလိုက်တယ်ဝင်းကဘာတဲ့ပြန်ထွက်လာတော့စိတ်တက်တွေ့တက်ကြွနေတဲ့အချင်းတစ်ချင်းရှိခဲ့တာပဲ เออยติงหาชื่อตุตูเวณีໃສ່ແມ່ດີຕາກາຕຸນາຍຍາມບໍມາຍີໄລປຽນດີສາດ້ານກະດໍຕູ້ກໍຕູຕະດີ້ປີ້ແດອ ની ນະຍໍຫໍາໄລລາລຸຜັດຫມິຍິນຕູ້ເອຈະຂັນໄນບໍ່ບາຫມ່ຫນລິຈຈີສວານະຕູຍີໄລຕາໄປແລນເຕກໂກໄລຍິນເຕັ້ນດ <laughs> ိန်ແຄຊາບົງດໍອຕົວອກຸນຍີຍາໄລມິ မဲမောင်နေတဲ့ဝင်းကပါစင်းချန်လန်းလေးကိုငုံကြည့်လိုက်တယ်။သူကတူကြောက်စိတ်တွေဝင်နေမှသတိထားမိတယ်။ရှေ့မှာဘာတွေရှိနေပါလဲ။ဘာမှမရှိတဲ့လမ်းတွေလား။တားတက်ဆိုးတဲ့အန်ဒီကျောက်ကမ်းပါတွေလား။ပြင့်နိုင်ကြည့်ရှိသမျှကြောက်စရာမြင်ကွင်းတွေ၊သူမြင်အောင်လာပြီးလိပ်ပြာလွင့်မတက်သူလမ်းနေပါလိ요။နောက်သူကတူရေမောမိပြန်နေ။အချောက်တရားဟာအရာတိုင်းကိုပိုဆိုးစေတယ်ဆိုတာသူတွေးမိလို့လေ။ဒီတော့မကြောက်ရင်လောက်ရမဲ့အလုပ်ကိုစဉ်းစားမိပြီးသူဆက်လုပ်တယ်။ အဲ့ဒါကတော့လမ်းချောင်းတစ်ရှာပြီးရှီတူခီးအင်းနဲ့အလောက်ပါပဲ။မောင်နဲ့မေမေလမ်းတရှောက်မှာပြေးနေရင်သူပြုံးလိုက်မိတယ်။တီတီချာချာမသိသေးပေမယ့်သူဝိညာဉ်ကိုအားဖြည့်ပေးတဲ့အရာပါလေဆိုတာရှာဖွေတွေ့ရှိသွားပြီးတီတီချာချာပုံဖို့မရသေးပေမယ့်သူ့ရှိမှာတစုံတရာရှိနေပြီဆိုတာသူယုံကြည်လိုက်ပြီးအဲ့ဒီမှာအံ့ဩစရာကိုတွေ့ရတော့တာပဲ။ဟောတိုယောက်အပြော်ကြီးပျော်လာတဲ့အဖြစ်ပဲ။ဘယ်တော့မှမရနိုင်မတူအောင်ပျော်နေတာလီ။သူ့ကိုယ်သူလည်းအံ့ဩမစုံ။ ငါပါလို့တလောက်ဥမျိုးနေတာပါလေငါမှစားစရာတင်ကလေးမှရှိငါပဲတော့နေမှလည်းမသိပဲနေတိတ်မကြခင်ချိန်မှာပဲသူဘာကြောင့်ဒီလိုပျော်ရှင်မှုမျိုးခံစားရတယ်ဆိုတာသူသဘောပေါက်လာတယ်နိုင်ရံမှာစာရေးဖို့သူတုံကနေရက်လိုက်ပြန်တယ်ကြောင်ညကြီးကိုကြော်လွားပြီးတင်းရှိဆက်သွန်းရင်လှလတ်မှုအရသာကိုသင်ခန်းစာရမယ်သူကိုပိုင်ချက်တရားသူ့ကိုပြန်ပြီးလွှမ်းမှုထားတယ်ဆိုတာဟောမြင်လာပြီ လမ်းတဲ့နောက်ကိုလိုက်မိလို့ဒီရိပ်မဲကြီးအောက်ကသူရုန်းထွက်နေတာဝင်ကဘာလမ်းထဲမှာတိုက်ခတ်လာတဲ့နှင်းပြပြလေးအီအီကိုသူခံစားရတယ်ဒီတော့စိတ်ထဲမှာပော့ပါလန်းဆန်းလာတယ်လီယိုတဝရီရှူသွင်းလိုက်တော့အာရင်တွေဖြီလာသလိုထင်ရတယ်ဒီလိုကြောင့်ရင်ချင်းမှကင်းဝေးလာရတဲ့ကြိုင်းနဲ့ခံစားရတဲ့ပျော်ရွှင်မှုဟာသူကြိုထင်ထားတဲ့ပျော်ရွှင်မှုမျိုးနဲ့ဘာမှမဆိုင်ဘူးတိတ်ကိုထူးခြားတဲ့ပျော်ရွှင်မှုမျိုးပဲဒီလိုမပြောမိတာကဘာနောက်ကြာပြီထင်ရင်ပျော်ရွှင်မှုဆိုတာ ਉਹ တော့သူမိတယ်လို့ဖြစ်နေပြီကို တီတော်ဘွားပူပြီးစုစုပီပီဖြစ်လာသူစိတ်ထဲမှာပုံဖော်ကြီးလိုက်တယ်သူចែកសំឌិន្គែမျိုးសាររីထောင်းបုံយ៉ាបုံយេលេមាយកနေတဲ့ទូយုပ်បုံលហើយពីពីពីមានទូပြောင်းមាញနေရတယ်ឌិន្គែរីកតិចမျိုးសូនកបាចੋឆេតាឌូប្រိုင်းឌូអបဝင်បေါ်ទូចែកសំឌិន្គែរីကိုចែកត្លောက်ថៃស្អាနေတဲ့ទូបုံគូទូពីពីឆាឆាមាញနေရတယ်អីលုံមាញអាចឯត្រូវទូပြောលាတယ် အဲ့ဒီမှာ तू စဉ်းစားတယ်ဒီနေတုတ်တာသည်။အရသာရှိတဲ့ဒိန်ခဲတွေကို तू ဘယ်လောက်စားနိုင်မှာလဲဒိန်ခဲသစ်တွေကို तू မျက်စီထဲမှာပြပြထင်ထင်မြင်လာလီတကယ့်ဒိန်ခဲတွေနဲ့တူလာလီပဲအဲ့လို तू အာရုံနဲ့မှာပုံပြီးပြင်းပြလာတဲ့အခါဒိန်ခဲအစ်စ်တွေကိုတွေးရတော့မယ်လို့ तू ပုံပြီးយုံချလာတယ်အဲ့ဒီခါနိုင်ရမှာ तू ရေးပြရုံကျွန်တော်စိတ်ထဲမှာဒိန်ခဲတွေကိုမတွေးခင်တကယ်စားရတယ်ထင်လာတယ်အဲ့ဒါကြောင့်ဒိန်ခဲရှိရအောင်ကျွန်တော်ရောက်တော့မယ်ထင်လာတယ် ပါးကြောင့်ငါးကြည့်လို့စစမလို့ခဲ့မိတာလေလို့ဟောသူ့ကိုယ်သူပြန်မေးတယ်။အဲဒီမှာဝင်းကပါလမ်းတစ်လျှောက်သူ့အပြေးနှောင်းဟာစံချိန်တက်လာတော့တာပဲ။ပူပြီးအားပါလာတယ်။ခြေလမ်းတွေပိုးထွက်လာတယ်။မကြခင်တွေးမှပဲဒင်ကေးဤသားကြီးတစ်ခုသူ့တွေ့ပြန်တယ်။ဒီတကားတော့တေးကြပြီပေါ့။အဝင်ဝါမှာဒင်ကေးအဆာနာတွေတွေ့ရတာကိုအလိုတကားမှမမြင်ဘူးတဲ့ဒင်ကေးအမျိုးအစားတွေပါလား။မြေနာနေတိနေနေလေ။တကယ့်အကောင်းဆုံးအညွန့်အဖူးတွေမြကြီးတော့ ठी နေအတိုင်းပါပဲဗျ။ကောင်းမှကောင်း တိမ်ကဲဆာနာတွေကိုတွေးတမျှသူကောက်စားတယ်ပြီးတော့တွေးတမျှအဆာနာတွေကိုအိတ်ထဲကောက်ထည့်တေတယ်ဟမ်နဲ့အတူစားပြည့်ခြင်းစားပြည့်မာလေသူ့မှာအားတွေမန်တွေပြန်ပြည့်လာတယ်စိတ်လှူရှာမှုပြည့်နေသူအထဲကိုဝင်နေတယ်ဘုရားဘုရားသူအရန်ဆိတ်ရက်ပြတ်သွားတယ်အထဲမှာ जा တော့ဘာမှမရှိပါလားဒီစုံတစ်ယောက်ကဒီနေ့အောင်အရင်ရောက်ပြီးဒီနောက်ဆုံးပေါ်တိမ်ကဲဖြစ်တွေတေသွားပြီပေါငါတွေးခဲ့တာငါစားခဲ့တာကဖိကျကြင်ရစ်တဲ့အဆာနာကလေးတွေပါလားဒီတော့မှသူနောင်တာရရတယ် ဆော့ဆီစီဒါတက်ချွလိုက်ရင်ဒီနေရာဟာသူ့နေရာဖြစ်ရမယ်ပေါ့အဲ့ဒီမှာဟောဆုံးဖြစ်ချက်တခုချလိုက်ပြန်နေဟမ်စီကိုပြန်သွားမယ်နေရောင်သားပူပေါင်းကြိုးစားမယ်သူအသင့်ဖြစ်ပါမလားဒီလိုနဲ့နောက်ဆုံးပြန်လှည့်ပြီဒီနေရာမှာရေးပြန်နေဒင်ကဲဟောင်းတွေကိုမြန်မြန်တန်ရုံးစင်ခက်နိုင်ပြီးဒင်ကဲအစ်တွေ့ဖို့ мян လीပဲဟောတယောက်လာရလမ်းတိုင်းလှည့်ပြီဒင်ကဲရေးသားစီရှိရာကိုအရောက်ပြန်လာခဲ့သည် ချူလာခဲ Já, ့တဲ့ဒင်ငယ်လေးဆက်ဆက်တွေဟမ်ကိုပေးတယ်။ဒါပေမဲ့ဟမ်ကလက်မခံဘူးပြ။ဟော်ယန်းစိတ်တက်ကြတော့တယ်။စိတ်ပြပြနဲ့ပြန်ထွက်လာခဲ့ရတာပေါ့။ဒုံရင်းကိုပြန်ရအောင်သွားပြီးခီးစက်ရပြန်နေပေါ့။နောက်ဆုံးပြန်လှည့်ခဲ့တဲ့နေရာရောက်တော့တငငယ်ချင်းလုတဲ့လူကိုသူအရမ်းတီးရလာပြန်ရော။ဒါပေမဲ့သူရောက်ခဲ့တဲ့ခီးသူရရှိခဲ့တဲ့အတွေ့အကြုံတွေအတွက်လေသူကြည်နူးနေတယ်။သူအဓိကပန်းနိုင်ဟာဒင်ငယ်များများရဖို့တစ်ခုတည်းမဟုတ်ဘူးဆိုတာသူသိလာတယ်။သူ့ကိုပြောရှင်းမှုရစေတာဟာဒင်ငယ်တစ်ခုတည်းမဟုတ်ဘူး။ ကျောင်းလူပြေးနေတာမဟုတ်ပဲကိုရီရရဲ့ချက်နဲ့ကိုပြေးနေတယ်ဆိုတာပြီးတော့ကိုဘွားကိုပူပြီးခြေနဲ့လာတယ်အဲ့လိုမြင်တက်လာတော့ဟောဟာစားရမယ့်တောက်ရမယ့်ဘဝနဲ့စီတိန်ခဲရိတ်တာမှနေခဲ့တဲ့အလဟတ်တဲ့အချိန်တွေမှာလို့အားလုံးအားငယ်မဖြစ်တော့ဘူးအဲ့လိုဘဝအမြင်တွေပြောင်းလာတဲ့အချိန်အကျုပ်တရားကသူ့အတားဆီးမဖြစ်နိုင်တော့ဘူးဆိုတာទីလာတဲ့အချိန်မှာလမ်းတစ်ထဲကိုဆွတ်ဆွဆဆဝင်လာခြင်းရဲ့အကျိုးအာနိသင်ကိုလဲသူမြင်လာတော့တာပေါ့ ဒီလိုလမ်းတင်တော့ကိုလိုက်ခဲ့တဲ့အတွမ်းအာဟာရတွေပြည့်လာတာခွန်အားတွေရလာတာမဟုတ်လားခုတော့သူကြောက်ချက်တစ်ခုဆွေးနိုင်ပြီလူတော်မရခင်မှာအချိန်ဟာအခရာပဲဆိုတဲ့အသည့်တစ်ခုပဲတကယ်တော့ဟောဟာအဲ့ဒီအချိန်မှာသူ့ရဲ့ပန်းနိုင်ဟာလက်တကမ်းမှာရှိနေပြီဆိုတာသူသိနေပြီအဲ့လိုတည်တည်ချာချာទីလိုက်တော့သူပြုံးလိုက်တယ်တင်းငယ်မရှိတဲ့နေရာမှာစောင့်ဆိုင်နေရတာထက်ဝင်ကဘာထဲကိုရှောက်သွန်းနေရတာကပိုပြီးအနေရခင်းနေတယ် ပွားတွေ့ကြုံများလေအသည့်တူးလေပဲမို့ဟောတိုယောက်လောကအမြင်အစ်တစ်ခုထက်ရပြန်နေတခခုတွေ့ကြုံနေလေဆိုပါတော့အဲ့ဒီတခုခုကိုနှစ်ဖူးတွေ့တူးတွေ့ကြုံတဲ့အခါထင်သလောက်ကြောက်စရာမကောင်းဘူးဆိုတဲ့အချက်ပဲတင်းစိတ်ထဲမှာတင်ကွင်းဖြူချက်နဲ့အုံကျင်းဖွဲ့ပြီးစုဝေးနေတဲ့အကြောက်တရားဟာတကဲတကဲရင်ဆိုင်ရတဲ့အခါအမှန်ထက်ပိုပြီးကြောက်စရာကောင်းနေတဲ့သဘောပဲဟောဟာဒိန်ခဲတဲ့စာမတွေ့မှောက်တင်မလို့ကြောက်ခဲ့လေဒါကြောင့်ထွက်ရှာခြင်းစိတ်တော်မရှိပဲဖြစ်ခဲ့တယ် ဒါပေမဲ့သူ့ရဲ့စွန့်စားကြီးထွက်လာကလေးကသူခီးကိုအသက်ဆံ့နိုင်အောင်တော့ဒိန်ခဲတွေဟိုဒီစကြစတွေးခဲ့တာပဲမဟုတ်လားအဲ့ဒီအင်အားနဲ့ပဲခီးဆက်ဖို့သူတားဆူနေပြီအဲ့လိုရှိကိုမျှောကြည့်လိုက်မိတာနဲ့သူ့ရင်တွေခုန်နေပြီစိတ်တွေလှုပ်ရှားနေပြီသူ့ရဲ့တန်ကြီးတက်နေတဲ့လောကအမြင်ဟောင်းတွေဟာတန်တရားတွေစိုးရင်စိတ်ဒိန်တလာတွေဖုံးနေခဲ့တယ်ဆိုတာသူမြင်လာပြီသူဟာဒိန်ခဲတွေဘရောမှရတော့မှာမဟုတ်ဘူးလို့လည်းတွေးခဲ့ဘူးတဲ့တွေးပြန်ရင်လည်းလုံလုံလောက်လောက်ရှိမှာမဟုတ်ဘူးလို့ထင်ခဲ့တယ် ไอ้ดงကသူတွေးပုံကအဖြစ်ပကမဟုတ်ဘူးအပြက်ဘကကြီးဖြစ်နေတယ်ဒါပေမဲ့သူသည်တစ်ခေါက်ထွက်လာကလေးကသူ့အတွေးခေါ် री ပြောင်းလာကလေးဟိုတုန်းကဒင်ဂေးရှိတဲ့နေရာမှာဒင်ဂေးရှိကိုရှိရမယ်လို့သူတင်ခဲ့တယ်အချိန်ນີ້ပြောင်းသွားတော့သူလက်မခံခဲ့ဘူးခုတော့သူသောပေါက်ပြီးမတည်မဲတဲ့သောဘပဲအပြောင်းလဲဆိုမျောလင့်ထားသည်ဖြစ်စေမထားသည်ဖြစ်စေဂျုံရမဲတမတာသောဘကိုသူနှားလေခဲ့ပြီအပြောင်းလဲနဲ့ကြုံလိုက်ရင်ချီမကိုင်းပြီလက်မကိုင်းပြီဖြစ်တာဟာမျောလင့်မထားလို့ပေါ့ အပြောင်းလဲကိုကရှာမနေလို့ပေါ <laughs> ့ဒီလ <laughs> ိုအပြောင <laughs> ်းလဲဆိုတဲ့တဘ <laughs> ာဝတရားကိုနားလဲလာတော့သူ့အတွေးခေါ်တွင်အဆွေးလန်းတွေပါပြောင်းလာလေခဏရပ်ပြီးသူရေးပြန်တယ်အတွေးခေါ်ဟောင်းများသည်ဒိန်ခဲအသည့်ရှိရသို့တင်အားလန်းညွတ်နိုင်လိမ့်မည်မဟုတ်ပေါခီးဆက်သည်ဝင်ကပါလန်းတစ်ချောက်အတော့နေနေဒိန်ခဲတော့မတွေ့သေးဘူးနောက်ထပ်တိုးလာတဲ့ သူလောကအမြင်တွေကိုပြန်တွေးတယ်အတူတိတ်အမြင်သစ်တို့ကြောင့်အမှုအချင်းစ်တွေသူ့မှာဝင်လာတယ်ဆိုတာသူသတိထားမိလာတယ်ဒင်ငယ်ရိတ်တာစီစီတော့တစ်ခေါက်ပြန်တွားခဲ့တုန်းကအမှုအချင်းမျိုးသူ့မှာမရှိတော့ဘူးယုံကြည်ချက်ပြောင်းလဲလိုက်ပြီဆိုတာနဲ့အပြုမှုအနေတိုင်းမှာပြောင်းသွားတယ်ဆိုတာသူသိပြီအပြောင်းလဲဆိုတာလူဟိုဒုက္ခပြီးတယ်လို့သင်ယုံကြည်ယုံမှာအပြောင်းလဲကိုစန့်ကျင်လို့ကစန့်ကျင်မှာဒါမှမဟုတ်ဒင်ငယ်အတ္တိရှာပုံတော်ခီကအပြောင်းလဲကိုជੂစုဖို့အထောက်အကူပြုတယ်လို့လည်းသင်ယုံကြည်နိုင်ပါတယ် အဲ့ဓာတွေအားလုံးဟာတင်မလူယုံကြည်မှုမျိုးရွေးချယ်တယ်ဆိုတဲ့အပေါ်မှာဒီပါတယ်။နှ eyen ဘော်မှာသူရေးပြန်တယ်။တင်ငယ်တက်ကိုရှားထုတ်ပြီးစားသုံးနိုင်ပြီလို့တင်ပြလာတဲ့အချိန်ဟာတင်ပေါ်လာတဲ့အချိန်တစစ်ချိုးကျောင်းသွားတဲ့အချိန်ပဲ။ သူဟာစီနီယာကဆော့ဆော့ခွာပြီးအပြောင်းလေးကိုလက်ခံမဲဆိုရင်အခုချိန်မှာတိတက်အခြေနေကောင်းနေမှာလို့ဟောတပြောခုမှသဘောပေါက်ရှာတယ်လေစိတ်ရောယုပ်ပါတတ်တတ်ပေါ်ပြီးအားကောင်းမောင်းတဲ့ဖြစ်နေမှာဒင်ကဲတဲ့နောက်ကိုလိုက်ရမှလဲတတိအဖြစ်အာမံဖြစ်နေနေမှာပြီးတော့ဒီချိန်လောက်ဆိုဒင်ကဲပုံကြီးတွေရောက်ချင်ရောက်နေမှာတကယ့်အပြောင်းလေးဖြစ်နေပါလျက်စွညင်းပြီးအချိန်တွေဖြုန်းခဲ့ကြမှာလားဟောဟာရှိရှိသမျှစိတ်ခုအားတွေကိုစုစည်းလိုက်တယ်ပြီးမှပိုးွေးဝေးသောဝင်ကပါလန်းရိစီ မရောက်ဖူးသေးတဲ့နေရာတွေစီကိုသွားဖို့ဆုံးဖြတ်လိုက်တယ်။ပြင်းလွိုင်းနဲ့တင်ခဲတွေဟူမနေနေဒီမနေနေတွေ့တယ်။ဒီတော့သူအားပြန်ပြေးလာတယ်။ယုံကြည်မှုနဲ့ပူရလာတယ်ပေါ့။လာရလန်းတစ်ယောက်ကိုဟောပြန်တွေးကြည့်တယ်။နေရာပေါင်းများစွာမှာသူ့အတွေ့အမြင်တွေရေးထားခဲ့မိတဲ့အတွက်သူဝမ်းသာနေတယ်။ဟမ်းလိုက်လာရင်ဒီစားတန်းတွေဟာသူ့အတွက်ဝင်ကဘာလန်းညွန့်တွေဖြစ်လိမ့်မယ်လို့သူယုံကြည်တယ်။သူလိုက်လာဖြစ်ရင်ပေါ့လေ။မိမိသွားတဲ့လမ်းကြောင်းအတိုင်းသူလိုက်လာဖြစ်ပါစီလို့ပဲဟောဆူတောင်းရတော့တာပေါ့။ ဤသာဆိုရင်တော့ငှက်လေရည်တွေသူတွေ့ကောင်းမှရဲ့ဖက်မိကောင်းမှရဲ့တတော်ကြကြကလေးကရေးဖို့စိတ်ကူးရှိခဲ့တဲ့စကလုံးတွေကိုသူရေးချလိုက်ပြန်တယ်မတိမတအပြောင်းလဲလေးများကိုစစစစီသတိထားမိမယ်ဆိုရင်နောင်တွေ့ရမယ့်ဧယာမအပြောင်းလဲကြီးများကိုရင်ဆိုင်နေနေရာမှာအထောက်အကူဖြစ်စေတယ် ခုတော့ဟောတရအောင်အတိတ်ကိုအတိတ်မှာထာခဲ့ပြီးအနာကဲနဲ့တဟာဇာတာဖြစ်ဖို့ပဲအာယုံဖြူတော့တယ်ဝင်ကဘာထဲမှာပိုးလို့တန်ပိုးလို့မြန်တဲ့ခြိလမ်းများနဲ့သူဆက်ပြေးနေတယ်တိတ်မကြပါဘူးဒီနေ့အတိုင်းဖြစ်လာတော့တာပါပဲဝင်ကဘာဟာသူ့ကဘာလိုဖြစ်လာတယ်သူသွွားနေ जा ခီးလိုဖြစ်လာတယ်အဲ့ဒီမှာပန်းနိုင်တဲ့ဒိုင်းကလေးသွားတိုးတော့တာပဲအင်းလို့ခေါ်တဲ့ဒင်ငယ်ရိတ်တာအစ်တတခုဘွားကလေးသူ့ရှိမှာပေါ်လာတယ်လေအထဲကိုဝင်သွားတော့မြင်ရတဲ့မြင်ကွင်းကြောင့်သူအထိတ်ထလန့်ဖြစ်သွားတယ်ဒီလောက်များပြားတဲ့ တလောက်မြင့်マーတဲ့တိမ်ကဲ့အပုံကြီးကိုသူ့တက်တက်တခါမှမတွေ့ဘူးခဲ့ဘူးအဲ့ဒီထဲကအမျိုးသားတော်တော်များများကို तू မမြင်ဘူးမကြားဘူးဘူးတကယ်လီလာအိမ်မက်လာဝီဝီဝဝနဲ့သူတက်အံ့အော်ဖြစ်နေတော့မှမိတ်ဟောင်းဆိုရအောင်နှစ်ယောက်ကိုသွားတွေ့တယ် Sniff နဲ့ Scarrie လေ Sniff ကဟောကိုခေါင်းညိတ်ပြီးခီဥချိုပြတယ် Scarrie ကလက်တန်းကလေးထောင်ပြပြီးနှုတ်ဆက်တယ်နှစ်ကောင်စလုံး拜ကလေးတွေရွှဲလို့ဒီနေရာကိုရောက်နေတာတော်တော်ကြားပြီးဆိုတာပြနေတာလေဟောကသူတို့ကိုခက်လောလောနှုတ်ဆက်ပြီး ငင်းငင်းနဲ့ဒင်ကဲတွေကိုတခုချင်းစိတ်ချိတ်မြေးတော့တာပဲပြီးမှဖနှက်ချွတ်အာကစားဝိဆုံလေးချွတ်ပြီးတည်တည်တက်တက်ခောက်တယ်ပြီးတော့နဘီမပဲချထားတယ်အေးချမ်းဆိုရင်ချက်ချင်းကောက်ဆွတ်နိုင်တယ်လို့တော့ဒင်ကဲပုံကြီးအလေးကိုခုံဆင်းလိုက်တော့တာပါပဲအဝအပြေစားပြီးမှလက်လက်ဆက်ဆက်ဒင်ကဲတရတော့ကိုမြှောက်ကင်ပြီးကောင်းကြီးပေးဆွတ်တောင်းလိုက်တယ်အပြောင်းလဲတော့ဟေဒင်ကဲလက်လက်ဆက်ဆက်တွေတဝရီစားနေရရှိခဲ့တဲ့အတွေ့အကြုံတွေကြောင့်သူပြန်တွေးတယ် လဲစသက်တော့လုံးဝမရှိတော့တဲ့ဒင်ကဲဟောင်းတွေကိုအိမ်မဆက်မှတ်နေတာဟာအပြောင်းလဲကိုငါကြောက်နေကြတာပါလားဆိုတာပြန်မြင်လာတယ်။ဒါဆိုဘေယာကသူ့ကိုပြောင်းလဲလိုက်တာလေ။နှစ်ပြီးဒီမာကိုကြောက်တာကြောင့်လားဟောပြန်စဉ်းစားတယ်။ဟုတ်တယ်အဲ့ဒါလေပါလိမ့်မယ်။ဒီတော့သဘောပေါက်သွားပြီသူရေတယ်လမ်းလွှဲနေတာကိုသိလာလို့ကုကုကုပြန်ရေပြီးပြီးချင်းစပြောင်းလဲနေကြတာပဲအ мян ဆုံးပြောင်းလဲနိုင်မှုနီလဟကုမိတ်မဲမှုအတွက်ကိုပြင်ရည်ပြစ်မှုပဲ အဲ့လိုရေးနိုင်ပြီဆိုရင်ချက်ချင်းအလုံးစားဖြစ်တော့တာပဲ။ရှီကိုတိုးပြီးဆက်လှရှာဖို့ Snif နဲ့ Skarido စီကလည်းသူတင်ကန်းစားတွေရိုက်လိုက်တယ်။သူတို့ကဘဝကိုရူးရူးကလေးတွေးတယ်၊လူသားတပ်ပုံပြီးမစင်စားဘူး၊ရှုတ်ထွေးအောင်မလုပ်ဘူး။ဒင်ကဲရိတ်သားစီမှအချိန်တွေပြောင်းလာတော့ဒင်ကဲတွေ睡သွားတော့ဒင်ကဲနဲ့အတူသူတို့လိုက်ပြောင်းသွားတာပဲ။ဒါ ው သူဘယ်တော့မှမမေ့တော့ဘူး။အဲ့ဒီမှာဟောဟာချက်ကလေးတွေချက်လူကလေးတွေကပုံပြီးတာကြောင်ပြဖို့သူ့အုံနောက်ကိုအတုံးချတော့တာပဲ။ အတေကအမားတွေကိုသူပြန်စင်းစားတယ်အနာခက်အတွက်စီမံကိန်းတွေချတယ်အပြောင်းလဲနေတစ်ပားသွားဖို့တင်ချားလေးလာလို့ရတယ်ဆိုတာသူသိပြီလေးအရာတိုင်းကိုយူးយူးရှင်းရှင်းလေးတွေးဖို့လိုတယ်ဆိုတာပုံပြီးသဘောပေါက်ထားရမယ်အ Ciò တင်းလောက်ရမယ်ပြီးတော့မျက်မျက်ဆက်ဆက်လှုပ်ရှားရမယ်လိုရာတစ်ချက်ပုံပြီးရှုပ်ထွေးအောင်စဉ်းစားဖို့မလိုအကြောက်တရားတွေ ਨੇ ကုကုကိုအမြင်မကြည်အောင်မလုပ်ရအောင်အပြောင်းလဲကြီးတွေရောက်လာရင်အစဉ်သင်းဖြစ်နေအောင်အပြောင်းလဲကလေးတွေကိုသတိရှိနေရမယ်အ Ciò တင်းလောက်ဖို့လည်း мян စားရမယ် အချင်မိမလှုပ်နိုင်ရင်နောက်လုံးဝမလှုပ်ဖြစ်တာမျိုးနဲ့ကြုံနိုင်နေအပြောင်းလေးမလှုပ်ရဲအောင်ချုပ်တီးထားတဲ့တရားခံဟာမိမိကိုယ်တိုင်ပဲဒါကြောင့်ကိုယ်ကိုယ်တိုင်ကပြောင်းလဲမှရမယ်အ धिक အကြဆုံအကြောင်းအရာကတင်းအတိမတ်ပြူပြူမပြူပြူတဏှာရာမှာဒိန်ခဲအသစ်ရှိနေတယ်ဆိုတာပဲအချောက်တရားောင်းမောင်းထုတ်ပြစ်နိုင်ပြီးစွန့်စားခန်းဖွင့်ပြီးဆိုတာနဲ့တင်းဆူလက်ကိုခံစားနေရမှာပဲဒါပေမဲ့ကြောက်တဲ့နဲ့ကိစ္စကြရင်ကြောက်ရမယ်ဆိုတာလေသူသိထားတယ်တကယ့်အန်ဒီကိုရှောင်ခွင်းနိုင်မယ့်ကြောက်ချင်းမျိုးလी ဒါပေမဲ့အများသောအဖြစ်သူတွေးကြောက်ခဲ့တာတွေဟာအတိဝေမရှိတာဆိုတာသူနောက်မှသဘောပေါက်တာအဲဒါကြောင့်သူအချိန်မီအပြောင်းလဲမလုပ်နိုင်ခဲ့တာပေါ့အဲ့ဒီတော့ကအပြောင်းလဲဆိုတာကြီးကိုသူလုံးဝလက်မခံခဲ့ဘူးကံကောင်းထောက်မလို့အပြောင်းလဲဟာသူ့ကိုယ်တဲကိုခေါင်းမိခြုံဝင်လာပြီးပိုကောင်းတဲ့တင်ခဲစီကိုလမ်းညွန့်ပေးခဲ့တာတပြိုင်တည်းမှာသူ့ကိုယ်ထဲမှာရှိတဲ့အကြီးချင်းခေါင်းတွေတောင်ပေါ်လာသေးတယ်ဒူးလာတဲ့ဘုသူတ္တတွေပြန်စင်းစားရင်တငယ်ချင်းဟံအเจ้าမှာခေါင်းတွေဝင်လာတယ် တင်ကြီးရီတာစီမာနဲ့လမ်းတလျှောက်သူရေးခဲ့တဲ့ညတိတွေကိုသူဖတ်မှဖတ်မိပါမလား။ဟမ်တယောက်ဆိတ်လွဲ့လွဲ့နဲ့ထွက်ကောလာဖြစ်ပါမလား။ဝင်ကဘာလေးဝင်လာပြီးသူ့ဘဝဆက်လက်ရှင်သန်ရေးဟာဘာဆိုတာသူရှာဖို့တွေးရှိပါမလားမသိ။သူ့စီပြောင်းသွားရင်ကောင်းမလားတွေးမိပြန်နေ။ဟောကလမ်းကိုကောင်းကောင်းကျွမ်းနေပြီလေ။တွေးရင်တွေးဟဖြစ်နေတဲ့သူ့ကိုတရားပြနိုင်ကောင်းမလား။စီရင်နိုင်ကောင်းမလား။ဒါပေမဲ့တစ်ခါကြိုးစားပြီးပြီဆိုတာပြန်တတိယလာတယ်။တကယ်တော့ဟမ်ဟာ အတားဟီအတားနော်나တော်ကုကူအကူအဟာမှာဘသူဝမှာသူ့အတွက်လုတ်ပေးလို့မရအောင်အတင်းတိုက်တွန်းလို့လည်းမရအောင်ပြောင်းလဲခြင်းရဲ့အကျိုးမြတ်ကိုကိုတိုင်းရှာအမှာသူ့အတွက်တိတ်လွန်စားတွေထားခဲ့ပြီးပြီ။နိုင်ယံဘွားစာတန်းတွေဖက်မိရင်လမ်းမကိုတွေ့ရမှာပေါ့။ဒင်ခဲရိတ်တာအဲ့ညရဲ့အခြေပြန့်ဆုံးနိုင်ယံတနည်းအားမှာမှတ်သားခဲ့သည်။အတွေ့အကြုံတွေစီးပြီးရေးချပြန်တယ်။ပြီးတော့စာတန်းတွေပေါ်မှာအီယာမဒင်ခဲပုံကြီးဆွဲလိုက်တယ်။ပြီးတော့သူ့ဘွားအမြင်တွေကိုကြည့်ပြီးပြုံးနေလေ။ ပြ <py> ura, ေ so, ာင်းလဲဆိုတာဖြစ်မြဲတမတာပဲအဲ့ဒီပြောင်းလဲကဒင်ကဲကိုအငဲတဲ့နေရာရှိွှိထားတယ်အပြောင်းလဲကိုကြွတွေးထားပါဒင်ကဲနေရာရှိွှိထားမဲ့အတွက်အသိမ့်ပြင်းထားပါအပြောင်းလဲကိုတရီးနဲ့ဆောင်းနေပါဒင်ကဲကိုမကြာခဏနှိုင်းကြည့်ပါမှုံနှံ့ကိုတရီးဖြူပါအမြန်ဆုံးလိုက်လျောညီထွေစွာပြောင်းလဲပါဒင်ကဲဟောင်းကိုမြေမြန်တန်ရုံးစင်ဖြစ်နိုင်လိဒင်ကဲအစ်မြေမြန်ရလွယ်လိပဲအပြောင်းလဲဒင်ကဲနဲ့အတူလိုက်ပြောင်းပါ အပြောင်းလဲကိုချက်မြန်လို့ပါစွစားခြင်းကိုတတ်မူတာပါဒင်ကဲအစ်ကိုအရသာရှိရှိတုံးဆောင်ပါနောက်တဲ့ချိန်အ мян ပြောင်းလဲဖို့အသင့်ဖြစ်နေပါစီပြီးတော့နောက်ထပ်ပျော်ပျော်ပါပါစားတော့ပါသူတို့ကဒင်ကဲကိုအမြဲတမ်းဆက်ပြီးနေရွှွင့်နေလိမ့်မယ် ဒင်ဂေးရီတာစီမဟမ်းနဲ့ခွဲခဲ့တဲ့အချိန်တိုင်းတာကိုဟောပြန်စင်းစားလိုက်တယ်။ကြာပြီပဲ။အဝေးကြီးကိုရောက်ခဲ့ပြီပေါ့။ဒါပေမဲ့ဒီအချိန်ဒီမှာပဲညင်ညင်ကလေးနဲ့နေလိုက်ရင်ဟမ်းရဲ့ဘွားမျိုးကိုလွယ်လွယ်ကလေးပြန်ရောက်သွားနိုင်တယ်ဆိုတာလဲဟောတဲ့အဘောပေါက်တယ်။ဒါကြောင့်ဒင်ဂေးရီတာအန်ကိုနှိမ့်တိုင်းစစ်ဆေးတယ်။ဒင်ဂေးအချိန်ကိုအသေးန်းလေ့လာတယ်။အထိတ်တလန့်ဖြစ်စရာတွေနဲ့မမျှော်လင့်တဲ့အပြောင်းအလဲတွေဖြစ်လာမှာကိုရှောင်နိုင်အောင်ဘာမှစူတူလို့မပါပဲ။ဒင်ဂေးတွေကတော့တံပိုးยาပုံရှိနေတော့မယ်။ ဒါပေမဲ့ဝင်ကဘာလေးထွက်ပြီးနေ့တိုင်းလေးလာတယ်နေရာတည်တူကိုရှောက်သွားတယ်ပဝင်းစင်မှာဘာရီဖြစ်နေတယ်ဆိုတာမျက်ခြေပြတ်မကံတော့ဘူးဒူးနမ့်ပြီးစဉ်းခံနေတာထက်လှုပ်လှုပ်ရှားရှားသွားလာစူးစမ်းနေတာကပူပြီးဘွားလုံးကြုံမှုရှိတယ်ဆိုတာသူသိလာပြီလေအဲ့ဒီမှာခြေတန်လှုပ်ရှားတဲ့တခုဝင်ကဘာလေးဘက်ကသူကြားလိုက်တယ်တပြေးဖြစ်အတံပူကျေလာတယ်တေးကြပြီးတဲရောလာနေပြီဟမ်မရောက်လာတာဖြစ်နေပါမလားဟောဟူကြောင့်ကသူဘွားကနေပေါ်လာလီမလားအတူတူတုတ်တုတ်ဆူတောင်းလိုက်ပြီး ခေါကတငေချင်းကိုရင်တမမဆောင့်နေတယ်ဒီလိုဆူတောင်းပြီးဆောင့်ခဲ့ပေါင်းလေးမြားပါပြီလေအင်းနောက်ဆုံးတော့တငေချင်းဟမ်တယောက်ရောက်လာပို့တငေနေတူနေရာလိုက်ပြောင်းပါပြီးတော့မှအပိုင်ယူပါဆွိနွေပွဲဒူနီညပိုင်းဇလန်းဆုံးတော့တော့ မိုက်ကားအခန်းထဲကိုဝေးကြည့်လိုက်တဲ့တငငယ်ချင်းအားလုံးတို့ပြုံးပြုံးကြီးပြန်ကြည့်နေကြ၏။ပြီးတော့ကျေးဇူးတင်ကြောင်းဝိုင်းပြောကြတယ်။ဇလန်းလေးကအများကြီးရလိုက်ကြအောင်လည်းပြောကြ၏။နေတန်ကအားလုံးကိုမေးလိုက်တယ်။တို့တွေပြန်တွေ့ပြီးညစာမှထဆွေးလို့နေမကောင်းလား။အားလုံးသဘောတူကြ၏။သူဖြစ်ညစာမစားမီရေမကော်ဝိုင်းဖွဲ့ရင်စကားပြောကြဖို့စီစဉ်လိုက်ကြသည်။ညနေပိုင်းဟိုတယ်တစ်ခု၏တီးတန့်ခန်းတွေပြန်ဆောင်ကြ၏။ဒိန်ခဲရှာပုံတော့အကြောင်း နောက်ပြန်ကြည့်စေးဆမျိုးပြောင်း जा သည်သူတို့ကိုယ်တိုင်ဝင်ကပါတဲ့ရောက်နေကြသည်လားထို့နောက်အန်ဂျလာကခက်ရှင်ရှင်မေးသည်"ကဲနင်တို့ကနင်တို့ဇလန်းလေးကဘသူနဲ့တူတယ်ထင်တယ်လဲ Snivla, Skarila, Hola Hemla" ကာလုစ်ကစပြည်သည်"အေးဟာအဲ့ဒီအချောင်းနေလဲကငါစဉ်းစားနေတာငါ့ရဲ့အားကြစားပစ္စည်းလုပ်ငန်းမစခင်အချိန်ကိုငါကောင်းကောင်းမှတ်မိတယ်အပြောင်းလဲတွေနဲ့တော်တော်နှဗန်းလုံးခဲ့ရတယ်ငါ Snif တော့မဟုတ်ဘူးအပြောင်းလဲကိုငါဘယ်တော့မှကျူပြီးအနက်မရအောင်ပြီးတော့ငါ Skai လည်းမဟုတ်ဘူးအဲ့ဒါတေးကြတယ် ပါလို့လဲဆိုတော့င້າရဲလှှောင်းရှားမှုတွေမမြန်ဘူးမတော့ဘူးတကယ်ကဟမ်နစ်ငါတူတာနေနေချနောမှာပဲနေချင်းနေခုပဝင်စင်မှာပဲကုပြောတယ်အမှန်တိုင်းဝင်ခံရရင်အပြောင်းလဲနဲ့ငါရင်မဆိုင်ချင်းဘူးကြုံလဲမကြုံချင်းမိုက်ကယ်မှာចောင်းដូងကကားလုစ်နဲ့အခင်းဆုံးသင်ငယ်ချင်းဖြစ်သည်ခုလဲចောင်းដូងကလီတန်ဖြစ်မိုက်ကယ်ကဟေ့ကောင်မိဘတွေပြောနေတာလေမမျောရင်မဲအလုတ်သေးမှာအပြောင်းလဲရဖြစ်တယ်မိုက်ကယ်ကကားလုစ်အဖြစ်ကိုချတော့ရေးပြီးပြောသည်ဤကနမင်းအလုတ်ပြုတ်ခဲ့ပြီချင်းနေ เอยงาบินโกถွက်ไปเดงแกติมชาเยมุโซบารอกวาอเปียงเลอะงาสียอกมลาติมบุลุเปียวพุงามาอถอกทาอกานซาเรชีเดดาจองไอดองอะงาอยันเซิดะจาแกมิเดอสะเบยมาญิงนีจาเรตงเงินจินตไตนีดาไทนดาชีลาบีซกาไวเนวนลาจาติตะตเท๋วนซวาติฟรินเลปาติฟรินกะแฮมอจองจาอะรอตงเงินจินตียวโกตวาดะริยาริฮูอสะฉีบีตูอตุจองโกเปียวปยาติลุงงานกวยมาตุถาณะอเปกขานยาริตูอะไออเปกโกมะฉีเจ็ง သူလူတွေကိုလေဟိုဟိုဒီဒီပို့ပြတဲ့ငါတို့သူ့ကိုဝိုင်းပြောကြတယ်အလို့ခိုင်ခွန့်လည်လိအများကြီးပါလို့တခြားကုမ္ပဏီတွေနဲ့ဆက်တည်ပါလို့သူနားမထောင်ဘူးအပြောင်းလဲကိုလက်ခံရမှာစောတာသူမစင်စားဘူးခုတော့သူတော်တော်အခက်အဖြစ်နေပြီသူ့စီကိုရောက်မလာဘူးလို့ခြင်းနဲ့အပြောင်းလဲကိုလက်ခံမို့အ Ciò တင်မလောက်နိုင်သည်လို့ဖြစ်သွားတာပဲငှးစီလဲအဲ့အပြောင်းလဲဆိုတာရောက်လာမှာမတင်ခဲ့ပါဘူးဒါပေမဲ့ငှးတွေငဲတွေအိပ်ရခံရတာတစ်ခါတခါမကတော့ဘူးအလုံးဝိုင်းရကြသည်သို့တော့ညီတန်ကခက်တီတီနဲ့ဆက်ဆွေးနေသည် အပြောင်းလဲဆိုတာငါတို့အားလုံးစီကိုရောက်နေပြီပဲလို့ခြုံပြောလို့ရပါတယ်။တူအားဆက်တည်သည်။ငါမိသားစုတင်ခဲဇလန်ကိုဆော့ဆော့စီစီကြားပူရင်ဘယ်လောက်ကောင်းမလဲကွာ။ကံမကောင်းအကြောင်းမလာရင်တော့ငါတို့လုပ်ငန်းထဲမှာအပြောင်းလဲဖြစ်လာတာကိုငါတို့လက်မခံချင်းကြဘူး။ကုလိုတိတ်နှောက်ကြသွားရင်ငါတို့ဆိုင်တွေတော်တော်များများပိတ်ရတော့မယ်။ငွေချင်းများတွေကတော့တော်တော်များများအံ့ဩနေကြသည်။တို့တို့အားလုံးကအနေတန်းကိုကံကောင်းသူတစ်နှစ်ထက်တစ်နှစ်လုပ်ငန်းတိုးတက်နေသူအဖြစ်နားလေထားကြသည်မဟုတ်လား။ဘယ်လိုဖြစ်တာလဲဟဲ။ Jessica တည်က the ျန်ဆ well, so kind of ိတ်ဖြစ်မိလိုက်သည်။ငါတို့ဆိုင်ကလေးတွေခွဲပြီးရှောက်ဖွင့်လာတာတစ်ပြေးပြေးနဲ့ခင်းနောက်မှာ쟁နေတယ်လေ။အီယာမကုံတဲ့ကြီးတွေက PC မျိုးစုံတင်ပြီးဈေးしょရောက်နိုင်တော့ထုခွဲတာပေါ့။ဘယ်ရှင်းနိုင်မလဲ။ငါတို့ကတော့သဘောပေါက်ပါပြီ။ Snevnes ကကြီးလိုလောက်ရမဲ့အစားငါတို့ကဟန်မြင့်လမ်းစဉ်ကိုလိုက်ခဲ့မိတယ်။ရောက်တဲ့နေရာမှာကြောက်ချနေပြီးဘာပြောင်းလဲမှမလုပ်ဘူး။ပတ်ဝန်းကျင်မှာဗာရီဖြစ်နေတယ်ဆိုတာငါတို့မသိကြိုးကြော်လှုပ်ထားခဲ့ကြတယ်။အခုတော့ဒုက္ခလက်လာတွေ့နေပြီနိ။တို့အလုံးဟောစီကသင်ခန်းစာတခုနှစ်ခုတော့ အနည်းဆုံးယူသင့်နေလိုရာကစီးပွားရေးတွင်အောင်မြင်နေသည့်အမျိုးသမီးဖြစ်သည့်တစ်ချိန်လုံးနားထောင်နေပြီးစကားနေသူဖြစ်ခုမှသူစကားဝိုင်းထဲဝင်လာသည်မင်းကလူစုခွဲပြီးတဲ့နောက်ပိုင်းမှာကိုလေအဲ့ဒီဇလန်းကိုပြန်စစ်ဆန်းနေတာပဲငါလုတတာဘာတွေမှားနေတယ်လဲဆိုတာမြင်ဖို့ရကိုကူကူပြန်ရေတတ်ဖို့ရအပြောင်းလဲကိုရင်ဆိုင်ပြီးပိုကောင်းအောင်လုပ်ဖို့ရအဲ့ဒါတွေဖြစ်မြောက်ဘယ်လိုလုပ်ရပါမလဲပေါ့ချုပ်ပြောရရင်ဟောနေတူအောင်ဘယ်လိုလုပ်ရမလဲဆိုတာပေါ့လိုရာဆက်ပြောသည် ပြေတော့ကိုတိကြံလာတယ်ကိုတို့ဒီမှာရောက်နေတဲ့ငွေချင်းအလုံးထဲမှာအပြောင်းလဲကိုကြောက်တာဘယ်နည်းရောက်ပါမလဲလို့အာလုံးငြင်းနေကြသည်ဒီတော့လော်ရာအကြံပြုသည်ကဲလက်ညှိုးထောင်ကြကွာလက်ညှိုးတစ်ချောင်းမြောက်လာသည်အင်းဟုတ်ပြီတို့အထက်မှာယူသားတဲ့လူတယောက်ရှိသေးတာပဲပြောပြီးလော်ရာဆက်ပြန်သည်ခုကိုမင်းမဲ့နောက်မီးခွန်းကိုမင်းတို့သဘောချကြမှာပါတခြားလူတွေကအပြောင်းလဲကိုကြောက်ကြတယ်လို့ထင်တဲ့လူတို့အထက်မှာဘယ်နည်းရောက်ပါတယ်လက်တွေအလုံးမြောက်တက်လာကြသည်အလုံးဝိုင်းဟင်ကြသည်လော်ရာကထမီးပြန်သည် အဲ er um e. th e ့တော့တို့ဘယ်လိုအတိတ်ပဲတော့မလဲအမန်တယောက်ညင်းပယ်ခြင်းပေါ်နေသားဝင်ဖြစ်သည်မိုက်ကယ်ရထောက်ခံသည်တခါတည်းလေးမှာငါတို့တွေဟာကုကုကိုကြောက်နေမှာမသိကြဘူးအဲ့တော့กูတွေ့ပဲဒီဇလန်ကိုကြားစားမကြောက်ရင်မင်းပါလုံးမလဲဆိုတဲ့မေခွန်းကိုတိတ်ချိုက်တယ်ဂျက်ဆီကာထပ်ဖြစ်သည်ဒီဇက်ထဲကငါရလိုက်တာကတော့ငါဘာသာငါကြောက်ခြင်းကြောက်နေမဲငါကြိုက်ခြင်းကြိုက်မဲမကြိုက်ဘဲနေခြင်းလဲနေမဲဒါပေမဲ့အပြောင်းလဲဆိုတာငါစီကိုတည်စားပေါက်ရောက်လာမှာပဲဆိုတော့အချက်ပဲ ငါတို့ခုသွားတရည်ရတယ်ဂျာတော့ကြခဲ့ပြီငါတို့ကုမ္ပဏီကဆွေးဆောင်ချမ်းအတွဲတွေရောင်းနေအဲ့ဒီအတွဲပေါင်းများစွာကိုကွန်ပျူတာထဲပြားထဲထည့်လိုက်ရင်တစ်ချက်နဲ့လုံလောက်တယ်အဲ့ဒါကိုမြန်မြန်ထုတ်ပြီးဈေးပေါပေါနဲ့ရောင်းမှုမိတ်ဆွေတယောက်ကအကြံပေးတယ်ငါတို့ကုမ္ပဏီနေနဲ့ထုတ်လို့မှုစည်းလဲမဆူတော့လောက်ပဲကုန်မယ်ဝယ်သူတွေအတွက်အပုံကြီးသက်သာသွားမယ်ဒါပေမဲ့ငါတို့အာလုံးကအဲ့ဒီအချက်ကိုပယ်ချခဲ့တယ်ဘာလို့နေလို့ပယ်တာလဲနေတန်းဝင်မီးတီဘာဖြစ်လို့လဲဆိုတော့အဲ့ဒီတော့ကငါတို့ကုမ္ပဏီရဲ့ကြောယို့ဟာတရားရင်အားလို့ငါတို့ယုံကြည်ခဲ့တာ哦 အိမ်နាយာရောက်ပို့ပေးတဲ့စနစ်နဲ့တို့အောင်မြင်နေစင်လီအယောက်အလုံးဟာကော်မရှင်ပေါ်မှာမှီနေတော့ထွက်ကုန်ဈေးနှုန်းမြင့်လီတို့တွတ်ချိကြိုက်လီပေါ့အိမ်နည်းနဲ့တို့အောင်မြင်နေတာအကြာကြီးလီဒီတော့တို့လည်းတသက်လုံးဒီတိုင်းသွားမယ်ထင်တာပေါ့အဲ့ဒါညီတို့ဒင်ခဲပေါ့ဟုတ်လားနေသားထမြီးသည်ဒါဘောဟာဒီတော့ငါတို့စက်မင်းနေတာပေါ့အဲ့ဒီအကြောင်းတွေငါပြန်စင်းစားကြည့်ရင်တို့တို့ကဒင်ခဲကိုနေရာရွှေ့ထားရဲဆိုတာထက်ဒင်ခဲမှအသက်ရှိပြီးသူ့ဘာသာသူထွက်ပြေးသွားတာလို့ပြောတာပိုကောင်းနေ ထားပါတော့ဘလူဝဲဖြစ်ဖြစ်ငါတို့မပြောင်းခဲ့ကြအောင်ဒါပေမဲ့ငါတို့အပြိုင်ဆိုင်တွေကအချိန်အနည်းနဲ့လိုက်ပြောင်းနေတို့အယောင်ဆိုင်တွေထိုးကြသွားတယ်ကုမ္ပဏီလဲအသက်မရှင်နိုင်အောင်ဖြစ်သွားတယ်အခုတော့ဆက်မှုပိုင်းဆိုင်ရာအီယာမတ်တိုးတက်ပြောင်းလဲမှုချင်းနဲ့ငါတို့ထိတ်တိုက်တိုးနေပြီငါတို့ဘက်ကဘသူမှစញ្ញန့်ခံပြီးတိုက်ပွဲမဝင်ချင်ကြတော့ဘူးအချိန်အနည်းသိဆိုးသွားပြီငါလဲမကြာခင်ပြုတ်တော့မှာပဲအခုအချိန်ဟာနင်းတို့ဝင်ကြပါတယ်ထွက်ရမယ်အချိန်ပဲကားလုစ်ကမတ်ချက်စားတော့အားလုံးကဝိုင်းရကြသည်ဂျက်စီကာကပါလိုက်ရသည် က ाल ုစ်ကဂျက်စီကာပဲလှည့်ပြီ ग ग းနင့်ကိုနေရေးနေတာဟာကောင်းတဲ့လက္ခဏာပဲဂျက်စီကာဟုအားပေးသည်။ဖရင်ကလည်းသူ့အမြင်ကိုထုတ်ပြောသည်ဒီဇယ်လန်လေးကငါရရလိုက်တာလေအဲ့ဒါပဲကွာငါကငါ့ကိုငါတိတ်အလေးနဲ့ထားလို့နေနောက်ဆုံးဟောသူ့ကိုယ်သူပြန်ပြီးရေမောနိုင်တဲ့အချိန်ကြားမှဘလို့ပြောင်းလဲခဲ့တယ်ဆိုတာငါသတိထားမိတယ်။အန်ဇလာကမျိုးခွန်းထုတ်လာတယ်ဟမ်တယောက်အပြုံးလေးကိုလက်ခံပြီးနောက်ဆုံးဒင်ခဲစ်တွေ့ရလေလို့နင်တို့ထင်ကြသလားငါတော့သူတွေ့ရလို့ထင်နေ လေဤအဖြစ်တူရိကန်ကွက်သည်ငါတော့မထင်ဘူးလူတချို့ကအပြောင်းအလဲကိုဘယ်တော့မှလက်မခံဘူးလေနန်သားတွေတမားတွေရှိတယ်အဲ့အွဲ့အတွက်ကြားဟောက်လာတဲ့တန်းကိုလေစင်းခံကျင်ခံမယ်တို့ကဒင်ကဲကိုသတို့ပိုင်ပစ္စည်းလို့တို့ရရပိုင်ခွင့်လို့ပုံတီးတွတ်ထားတာတို့တို့ရှိရဒင်ငယ်ပြောက်သွားပြီဆိုတာနဲ့ငတုံးတွေဖြစ်သွားဟိုလူအပြစ်ပုံချဒီလူအပြစ်ပုံချလှုပ်တော့တာပဲတို့တို့ဟာအပြင်းထွက်ပြီးစွန့်စားခန်းဖွင့်တဲ့လူတွေနဲ့မတူတော့ပဲစိတ်ကြသမားတွေဖြစ်ကုန်ရောနေတန်ကသူ့ကိုယ်သူပြောတယ်လို့လေတန်ဖြစ်ပြောသည် ငါ့ကျင့်တော့ပြေတနာကအဲ့လိုအချိန်လေးတည်းကယုံထွက်ဖို့ဘာလို့လိုအပ်တယ်လဲဆက်ပြီးလှောက်ရှားဖို့ဘာလို့လဲဆိုတာသိဖို့ပဲအာလုံးခဏညင်သွားကြဤအတန်စာမအနည်တန်ကအမှန်တိုင်းပြောရရင်သူတိုင်းပြည်တစ်ဖက်ချမ်းမှာဘာလို့ဖြစ်နေလဲဆိုတာငါမြင်နေဒါပေမဲ့အဲ့ဒီဂေရဟာငါတို့စီအထီးရိုက်လာလိမ့်မယ်လို့ငါမထင်ခဲ့ဘူးငါကျင့်တော့အပြောင်းလဲကိုယ်စီရောက်လာမှတုံ့ပြန်တာထက်ကို့မှအားရင်ရှိတုံးကိုကဥအောင်လာမေ့ပြီးကြီးကျွရပူပြီးအတိတ်ပဲရှိမယ်မိမဆိုလိုတာလင်းနီတန် ဖရင်ကနားမရှင်းသလိုပြန်မေးဤနေတန်ကဖြည်သည်ငါတို့ဆိုင်ကြီးတိတ်ခမ်း၍အလုံရောက်ထုတ်တဏီယာမှာခီမိကုန်တဲ့တခုဆောက်ပြီးတော့သူတို့နဲ့ရှင်အဲ့လိုလှုပ်ပြရင်ဘလို့နေမလဲဆိုပြီးငါစဉ်းစားရတယ်လိုရာကဝင်းဆွေးနေသည်အဲ့ဒါဟောလို့တွားနေအတူတူပဲမဟုတ်ဘူးလားနေရမှာတူရီးသွားလေစွစားကန်းကိုတံပိုးထားပါဒင်ခင်းတဲ့အတူလိုက်ရှိပါဆိုတာလေဖရင်ကတမျိုးတွေ့ တခုရှိရဲကအပြောင်းလဲမလုပ်တဲ့ကိစ္စတွေလည်းရှိသေးတယ်။ဥမာကွာငါဆိုရင်ငါကိုယ်တိုင်တတ်မှတ်ထားတဲ့မူလတံပိုးကိုအမြင့်ဆုပ်ကင်ထားတယ်။အီလီခုတော့ငါသဘောပေါက်ပါပြီ။ငါဟဒိန်ခဲနဲ့တူဆဆဆစီလေးရွှေ့ရင်ဓာတ်ချက်ကန်ကောင်းနိုင်စရာရှိတယ်ပေါ့။အမြင့်နဲ့အပြီးတမဆန်ကျင်သည့် Richard ကခုမှဆဆွေနေသည်။ဓာတ်ထမိုက်ကဲမင်းပုံမြင်ကလေးကနားထောင်လို့တော့ကောင်းပါမယ်။ဒါပေမဲ့မင်းကုမ္ပဏီမှာတကယ်တမ်းဘယ်လိုအသုံးချရဲဆိုတာလဲသူပြောပါဦး။ငွေချင်းတတိုက် Richard ਈ ဇလန်ကိုမကြားသည့် သူနည ja ် e a a e ime, e na, e းအဆက်ပြတ်နေကြ၏မကြသေးခင်ကသူတို့လင်မယားကွဲကြသည်အလုတစ်ဖက်မိကံပေါ့တွင်တစ်ဖက်နေသူရုန်းကန်နေရ၏မိုက်ကယ်ကရှင်းပြသည်ငါ့အလုပ်ကနှီးစင်ပြဿနာတွေကိုချက်ချင်းရှင်းရတဲ့အလုပ်မျိုးกว่าအမန်းရှေ့ဆက်မဲ့ခီကိုជို့တွေးရမှာအနာဂတ်ကိုပို့ပြီးသတိနဲ့ကြည့်ရမှာဒါပေမဲ့အဲ့နှီးစင်ပြဿနာတွေကိုငါရှင်းနိုင်မဖြစ်လား၂၄နှစ်လုံးလုံးပြဿနာမျိုးစုံတက်နေတာဂျာတော့ငါน้ําမထောင်ကြတော့အောင်တော်တော်ပြောစရာမကောင်းတဲ့ကိစ္စပဲ ဒါပေမဲ့ငါဒီဒိန်ခဲဇလံကိုကြားပြီးဟောရဲ့အပြောင်းလဲကိုငါလေ့လာတယ်။အဲ့ဒီမှာငါအလှူဟာဒိန်ခဲအစ်တပုံရေးပြရမယ့်အလှူမျိုးဆိုတာသိလိုက်တယ်။အဲ့ဒါကိုပြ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 င်လုံနိုင်ဖို့လက်တွေ့ကျကျလုံနိုင်ဖို့လှုပ်ဖို့ဂိုင်းဘက်တွင်ပေါင်းပြီးစူးစားခဲ့ရတယ်။အင်ဇလာဝင်ထောက်ခံသည်ဟုတ်ပါတယ်စိတ်ဝင်စားစရာပဲ။ငါသဘောပြောင်းအင်ဇဲလန်ရဲ့အာအကောင်ဆုံးဘိုင်းဟာဟောတိောက်အချောက်တိောက်ကိုမောင်းထုံနိုင်ပြီးသူ့စိတ်ထဲမှာဒိန်ခဲအစ်တတွေမြင်လာတဲ့ခံပဲ။ဝင်ကဘာထဲမှာပြင်းပြင်းမချောက်တော့ပဲပြောလာတယ်။ အဲ့ဒီမှာတီးတီးတတသို့ချင်နေကောင်းလာတာလေ။တချိန်လုံးမျက်မှောင်ကုတ်ပြီးနားထောင်နေသည့်ရစ်ချတ်ကဒီတော့မှသူ့ကြောင့်ပြောပြသည်။ငါ့မမန်နေဂျာမှငါ့ကိုပြောတယ်ကွာငါတို့ကုမ္ပဏီအပြောင်းလဲလုပ်ဖို့လိုပြီတဲ့။ငါ့ချင်တော့သူငါ့ကိုအပြောင်းလဲလုပ်ဖို့ပြောတာပဲ။ဒါပေမဲ့ငါနားမထောင်ချင်ဘူး။ငါ့ချင်တော့ငါဟာဒင်ငယ်တက်ပါဆိုတာဘယ်တော့မှသိမဲ့ကောင်းမျိုးမဟုတ်ဘူး။အမျိုးသမီးအတင်းတွန်းနေမဟုတ်ရင်ငါကြီးနေရာမှရှိချင်မှရှိမှာ။သူကခက်ရရဲ့ပြောပြီးစကားဆက်သည်။ဒင်ငယ်တက်ရှားဖို့ကြီးကိုငါသဘောချသားတယ်ဆိုတာဝန်ခံမှာပဲ။ စိတ်ထဲမှာတကယ်တွေးပြီးတကယ်စားရပြီလို့ထင်လာတယ်။အဲဒီမှာတည်းလူကတအားတက်ကြွလာတယ်။ဘာလို့မှမကြောက်တော့ဘူး။အပြောင်းလဲကိစ္စတွေကိုလည်းပုံပြီးစိတ်ဝင်စားလာတယ်။အမှန်ဒီနည်းကိုငါ့အိမ်မှာလည်းသုံးရမှာကွ။ငါကလေးတွေကသူတို့ဘဝမှာဘာပြောင်းလဲမှဖြစ်မလာနိုင်ဘူးထင်နေကြတယ်။အနာဂတ်မှာဘာတွေရှိမလဲဆိုတာတွေးပြီးသူကြောက်နေလို့သူ့အပြောင်းလဲကိုလက်မခံကျင်ကြတာဖြစ်မယ်။ငါဒိန်ခဲအစ်စ်ပုံကိုပြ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 ဆွဲမပြသေးလို့လည်းဖြစ်ချင်းဖြစ်မိတယ်။ နာကိုတိုင်ဒင်ငယ်တဲ့နဖူးတွေ့ဓူးတွေ့မကြုံသေးလို့လဲဖြစ်ချင်းပြတ်မှာပေါ့ကွာအားလုံးညီကြသွားပြီမိသားစုအကြောင်းတွေသူတို့ခေါင်းတွေတော့အရှူရှူဝင်လာကြသည်အဲလင်းကစသည်နင်းတို့အားလုံးအလုပ်ចောင်း ਵੇਂ ခေါင်းတွေမှာရှိကြတယ်ငားဇလန်းကိုနားထောင်ခတဲ့ဟာငားဘွားနဲ့ရှင်ပြီစဉ်းစားခဲ့တာငားရဲ့လက်ရှိလူမျိုးရေးဘွားဟာဒင်ငယ်အဟောင်းကြီးပဲဟောင်းနာမှာဆူဆူရောရောမောတက်နေပြီဒူရီကရေပြီးထောက်ခံသည်ငားလင်းနှိလိုပါဘဲဟာလက်ရှိအခြေအနေဆိုတော့ရေးယုံထွက်မှာထင်နေ အန်ဂျလာကဘုံဝင်မကြသည့်ပုံစံဖြင့်ဒိန်ခဲမှိုတက်ရတဲ့အမှူးချင်းဟောင်းနေရာမှာဖြစ်နိုင်ဘူးလားနာရုတိုကင်းဆွန့်ပြရမှာငါတို့လူမှုရေးဘဝကိုပူဆိုးနေတဲ့အမှူးချင်းတွေပဲပြီးမှအထွေးခေါ်သည့်ခြေလန်းတဲ့ဘဝကိုပြောင်းပြေးရမှာဟိုက်ကောင်းလိုက်တဲ့အတွေ့ကွာဒိန်ခဲအသည့်ဆိုတာလူတစ်ယောက်ထည့်ရဲ့ဒုတိယဘဝမျက်နှာသာပေါ့ဒိုရီကထောက်ခံခြင်းဖြစ်ဤရစ်ချ်ကငါတင်နာရီထက်ပိုသေးတယ်ဆိုတာငါခုတွေးနေတာငါအနေနဲ့တော့ဘဝဆဆဆံမှုပုံစံပြောင်းတာထက်အမှူးချင်းဟောင်းကိုဆွန့်လိုက်ဖို့ လိုအမေတင်နေအချင်းဟောင်းတွေမပိနိုင်ဒုံရင်ဒုံရင်မဲ့နေမှာပဲအလုပ်တခုပြောင်းလုပ်တာထက်ငါတို့ကုမ္ပဏီအပြောင်းလေးလုပ်ရမှာတရက်တအားဝိုင်းပိုင်ကောင်းမဲ့တင်နေအခြားအမျိုးမှရောက်နေပြီးဒီပြန်လေတွိ့ဆောင်ပွဲအတွက်တက်တက်ရောက်လာသည်ဘက်ကီစကားဝိုင်းနဲ့ဝင်လာသည်ဇလန်းကိုရောမင်းတို့အားလုံးဝေဖန်တာရီရောနားထောင်နေခုခုကိုရေးခြင်းလာတယ်ကိုဟာတကယ်တော့ဟန်မဲအပြောင်းလေးကိုကြောက်ပြီးစင်ခြေတွေအမျိုးမျိုးပေးပြီးတဏီယာထဲမှာကုတ်ကက်နေနေတာခုလူလူစားဘလောက်များများရှိမှလဲမသိဘူးနော် กูเจ๋งนี่อำแม่เมินตาตมี่ดิสียอกกุมบีลาไม่ติบาวออกกวตีๆช้าๆซึนซ่าจี้รออเปียงเลฮาปูบี้ติลือนะปูบี้มิ้เม็ดเตเนียงอู้ซ่องไหนเนลุกูตบโบปอกเตกูรุตาอจีกองดุติยานี่อะแทตแตจองดาบัวออตวาดตรียะเรอะเมียวดาอีลินอยะนี่บ้าหม่องโกเปียงอารอตายี่อะลงวะมาไลฉินอูตูกะเต้ยอเปาติเมนนาลีปิรอตูกะจองยีกูเตมาแชมเปี้ยนกวเอรี่มากูรุเปียงเมเลซอยอูตูด้อดบ่องทาบาลียอบ้าหม่องยอกตอเตเมจาบาว စကေးစီဗာမောင့်တောင်တန်းတွေကိုချစ်လာကြီးရဖြစ်တော့တာပါပဲခုတော့ကိုရိုချောကကိုလိုရာໂດတက္ကသူမှာပျော်လို့လိကိုရိုအားလုံးဒီဒင်ကဲဇလန်ကိုကိုစီအိမ်ပြန်သေးသွားပြီးကော်ဖီတောက်ရင်ဆွေးနွေးရရင်မိသားစုဘဝအမောတွေတိတိတတ်တာရောက်ကြသွားမယ်လို့ထင်တယ်ဂျက်ဆီကာသဘောတူသည်ငါတို့အိမ်ရောက်ချင်းဒင်ကဲဇလန်ကိုဖောက်သေးချမယ်ပြီးတော့သူတို့ဝေဖန်ခိုင်းမယ်ငါဟာစနစ်လာစကာရီလာဟောလာဟမ်လာလို့သူတို့ကိုလည်းဘသူနဲ့တူတယ်ထင်လဲမေးမယ်ပြီးတော့ဒုမိသားစုရဲ့ဒင်ကဲဟောင်းကြီးကြောင့်လည်းဆွေးနွေးမယ် ဒင်ဂေးတေဆိုတာဘလို့နေမလဲဆိုတာလေခံမှန်းခိုင်းမေး။ဤကောင်းတယ်နှင့်ကြောင်းနေချက်စီကရစ်ချတ်ဤထောက်ခံတဲ့။ Now friend ကဖြည့်ဆွဆွေနေပြန်တယ်။ငါရောဟောင်းနေပို့တူပဲထင်တယ်။ဘာလို့လဲဆိုတော့ဒင်ဂေးနဲ့တူငါလည်းရွှေနေတာ။ငါရဲဘော်တွေထဲမှာဒီစက်လန်းကဖြန့်လိုက်အောင်မယ်။အပြောင်းလဲရဲ့သဘောတဘာဝကိုသူတို့နားလည်အောင်လုပ်လေ။တတော်စိတ်ဝင်စားစရာကောင်းတဲ့ဇာတ်ဝိုင်းတွေဖြစ်လာမှာတည်ကြတယ်။ဇက်ပြောသူမိုက်ကယ်ကထက်ရှင်းနေ။ဤဘော်လီလုပ်ငန်းတူတက်အောင်လေတို့ဒီတိုင်းလှုပ်ရှားရတာပဲ။ တကယ်ဇလန်ကိုသူအချင်းချင်းဆွေးနွေးခဲ့ကြတာပေါ့ဒီဇက်ကနေဘာတွေယူရမလဲသူကိုယ်ပိုင်ဘောရီမှာဘယ်လိုအတုံးချရမလဲဆိုတာတွေပေါ့ဘာသာစကားတူတဲ့လူတွေအချင်းချင်းအပြောင်းအလဲနေရင်ဆိုင်ဖို့ကိစ္စတွေပြောကြတာနေပါလေထိရမှုလည်းရှိတယ်ငါတို့ကုမ္ပဏီတွေကိုတော်တော်နဲ့နဲ့ရှိုင်ဆိုင်ခြေပြန့်သွားတယ်နေတယ်ငါထပ်မိတယ်ဘယ်လိုထိခြေပြန့်သွားလဲဆိုပါဦးဒီလောကဒုဖွဲ့စည်းတဲ့ကိုတကယ်တွင်စင်းကြီးတော့မှသူတို့မှာခွန်အားမရှိဘူးလို့ထင်နေတဲ့လူတော်တော်များများကိုတွေ့ရတယ် အဲ့ဒါဘာလို့ပြနေတယ်လဲဆိုရင်သူတို့ဟာအဘွားကြားလာမဲ့အပြောင်းလေးကိုသူတို့လက်မခံချင်ကြတာအမှန်တော့ကွာအဘွားကြားလာတဲ့အပြောင်းလေးနဲ့ဘယ်ရက်ကလာတဲ့အပြောင်းလေးဖြစ်ဖြစ်အတူတူပါပဲမိုက်ကယ်ကထပ်ဖြည့်သေးသည်ငါဒီဒိန်ခဲဇလံကိုစောစောစီစီရခဲ့ရင်အစ်စ်ကောင်းမှာပဲကွာဘာဖြစ်လို့လဲမိုက်ကယ်ကကားလုစွင့်မေးခြင်းဖြစ်ဤဒီလိုကွာအပြောင်းလေးကိုရင်ဆိုင်ကြဖို့ငါတို့စဉ်းစားနေတဲ့အချိန်မှာလုပ်ငန်းအခြေအနေကတော်တော်ဆိုးနေပြီလူတွေထွက်နေကြပြီအဲ့ဒီတဲမှာငါတငယ်ချင်းတွေလူတော်တွေတော်တော်များများပါသွားတယ် ဘာမှမတက်နိုင်တဲ့အချိန်လေသူဒီအတိုင်းလက်ပိုက်ကြည့်နေခဲ့ရတယ်ဘလို့ပဲဖြစ်ဖြစ်ကုမ္ပဏီမှာမထွက်ပဲကျန်နေတဲ့လူတွေအားလုံးဒိန်ခဲဇက်လန်ကြောင့်သူတို့အမြင်တွေလုံးဝပြောင်းသွားပြီးအရာတိုင်းကိုရှုထောင့်တစ်မျိုးနဲ့ကြီးတတ်လာတယ်လို့ပြောကြတယ်ထွက်သွားပြီးအလုပ်သိရှာကြတဲ့လူတွေကတော့ပထမလက်ခံနိုင်ဖို့မလွယ်တဲ့အကြောင်းတပိမဲ့ဇက်လန်ကိုဒစိမ့်စိမ့်တွေးတောသူတို့အတွက်အများကြီးအထောက်အကူရတဲ့အကြောင်းပြောကြပါတယ်အန်ဂျလာက"ဘေဟာကသူတို့ကိုအထောက်အကူအားဆုံးနေလေခုဖြစ်မိသည်သူတို့စကားအရာပြောရရင်တော့" သူတို့အကြိုက်ဆုံးအခန်းကအချောက်တရားကိုမောင်းထုတ်နိုင်ပြီဆိုတာနဲ့ဒိန်ခဲတဲ့ဟာတနည်းအားမတကယ်ရှိနေတယ်လာရှာမယ့်လူအတင်းဆောင်နေတယ်ဆိုတာသိလာတဲ့ခံပေးတဲ့သူတို့ပြောသေးတယ်ဒိန်ခဲတည်းပုံသူတို့ကောင်းထဲမှာပေါနိုင်တာနဲ့သူတို့အားတက်လာတယ်တဲ့အင်တာဗျူးတွေမှာလည်းသူတို့အချိန်နေကောင်းလာတယ်တဲ့တော်တော်များများကဒူးစီမှာတက်ကောင်းတဲ့အလုပ်တွေရသွားကြတယ်လော်ရာမိကွန်းထုတ်သည်မင်းတို့ကုမ္ပဏီမှာဂျန်နေတဲ့လူတွေက哦 မင်းတို့ကရောဟိုတုန်းကလိုအပြောင်းအလဲကိုမကြည့်မနဲ့ဖြစ်ပြီးပူညာပူညာမလောက်ကြတော့ပဲ။သူတို့ကကျွန်တော်တို့ရဲ့ဒင်ခဲကိုွှင့်ပြလိုက်ပြီးကျွန်တော်တို့ဒင်ခဲအစ်တစ်ထွချာကြတာပေါ့လို့ပြောပေါ်ရလာတယ်။ကိုတို့အတွက်အချိန်ကအများကြီးတက်တာသွားတာပေါ့။စိတ်လည်းမပင်ပန်းရတော့ဘူး။တိတ်မကြပါဘူး။ကလန်ကလန်လုံနေတဲ့သူတွေအားလုံးအပြောင်းအလဲဖြစ်ရခြင်းအကျိုးအမြတ်ကိုမြင်လာကြတယ်။နောက်ဆုံးသူတို့ဝန်ထောင်ကူကြတယ်။ဘာကြောင့်အဲ့လိုဖြစ်ရလို့ထင်လဲ။ဒူရီမီကုံဖြစ်သည်။ခုထင်တော့ကုမ္ပဏီတိုင်းမှာရှိတတ်တဲ့အုတ်စုအင်အားအချို့နဲ့အများကြီးဆိုင်လိမ့်မယ်ထင်တယ်။ နေစင်းစာကြည့်လေနေလို့ခဲ့ပူတဲ့ကုမ္ပဏီတွေမှာထိပ်ပိုင်းကနေပြီးအပြောင်းအလဲလှုပ်တော့မယ်လို့ကြေညာလိုက်ရင်ကြိုဆိုးတဲ့လူများသလားညင်းပယ်လူများသလားဖရင်ကဝင်ပြေးသည်ညင်းနဲ့လူများတာပေါ့မိုက်ကေးကကောက်ညင်ပြီးဟုတ်တယ်အဲ့ဒါဘာကြောင့်လဲကားလုစ်ကဝင်ပြေးသည်လူတွေကအပြောင်းအလဲဖြစ်လာရင်ပူဆိုးမယ်ဒါကြောင့်ပုံနေမြဲချာနေမြဲပဲနေစင်းကြတယ်ခက်ထက်တဲ့လူတစ်ယောက်ကအပြောင်းအလဲဟာမကောင်းဘူးလို့ပြောလိုက်ရင်သူတို့အားလုံးတန်အောင်လိုက်တော့တာပဲမိုက်ကေးကပြန်ပြေးသည် ဟုတ်တယ်သူတို့ရင်းနေရအဲ့ဒီအတိုင်းစမ်းသပ်ရတာဟုတ်ချင်မှဟုတ်မယ်ဒါပေမဲ့အဲ့လိုလုံးဝမသူတို့လူတော်စင်းဝင်မဲချင်နေတာ哦အဲ့ဒီမှာခက်ဆော့ဆွာတယောက်ကသဘောထားပြလိုက်ရင်အလုံးနောက်လိုက်တွေဖြစ်သွားကြတယ်အဲ့ဒါငါပြောတဲ့အုတ်စုအင်အားပဲအဖွဲ့စည်းတိုင်းမှာအပြောင်းလဲကိုဒုက္ခပေးနေတာအဲ့ဒီအုတ်စုအင်အားပဲဘက်ကီကထက်ပြသည်မိသားစုတဲမှာလေအဲ့လိုမျိုးဖြစ်နေတာပဲနော်ကလေးတွေ ਨੇ မိဘတွေကြမှာလေဒါတက်ဒိန်ခဲဇလင်းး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 း လူတွေပြောင်းလေးလာကြပါတယ်ဘာလို့လဲဆိုတော့ဘသူမှဟမ်နဲ့မတူချင်းちゃうလေနေတံပါဝင်အားလုံးရေးကြသည်နေတံကမှတ်ချက်ပေးသေးသည်အဲ့ဒါတော်တော်ကောင်းတဲ့အချက်ပဲငါမိသားစုတဲ့မှာလည်းဟမ်နဲ့ဘသူမှမတူချင်းဘူးမနစ်ကတို့ပြန်တွေ့ပွဲမှာဘာလို့မင်းအဲ့ဒီဇာလန်ပြောမပြတဲ့လေအဲ့ဒါဆိုပိုလှုပ်ဖြစ်မှာမိုက်ကယ်ကသူ့နောက်ဆုံးအတွေ့အကြုံချပြသည်ဒီဇာလန်လေးကောင်းကောင်းအသုံးဝင်တယ်ဆိုတာပြီးတော့သူ့ရဲ့လုပ်ငန်းနဲ့ဆက်စပ်နေရဲ့လူတွေစီကိုဖျက်လိုက်တယ်လေ တခြားကုမ္ပဏီတွေလည်းအပြောင်းလဲလိုင်းပုတ်ခံနေရတယ်ဆိုတာသူသိထားပြီးသား။ဂျက်ဆီကာခေါင်းထဲသို့အထီးပေါင်းများစွာဝင်သွားပြီးမနဲ့ဘိုင်းတွင်သူစီတို့အဝဲသမားတွေစီကဖုံးတွင်အများကြီးဝင်လာခဲ့ဤသူကနိုင်ငုံချိလိုက်ပြီး"ကဲတငယ်ချင်းတို့ငါတို့လိမ့်မဖြစ်မဲ"မှိုတက်နေတဲ့ဒင်ခဲတွေကိုတားခဲ့ပြီးလဲလဲဆက်ဆက်ဒင်ခဲအတူပြီးချာလိုက်အောင်မယ်။ဝါးကနေပွေချသွားပြီးအသည်းနှုတ်ဆက်ချသည်။သူတို့အခြေအနေပြောလို့မဝချသည်။သို့သောအချိန်တန်တစ်ဖြစ်အိမ်ပြန်ချရတော့မြည်လူစုမခွဲခင်မိုက်ကေကို why jesus တင်ကြသည် mike อ่ะအေးကွာဒီဆက်လန်ကလေးမင်းတို့အတွက်အတုံးကြရဲဆိုရင်ငါဝမ်းသာပါတယ်တခြားလူတွေစီကိုလည်းလැဆင့်ကမ်းပေးဖို့မင်းတို့ကြုံကြိုက်ကြလိမ့်မယ်လို့ငါထင်ပါတယ်ဟုတ်ညီကောင်းချက်လိုက်ပြီ